တနာရီနေ့နေ့လောက်ချိန်ယူပြီးတော့တရားဒေသနာများနာယူကြီးညိုကြရအောင်เนาะဒီနေ့သာသနာတော်နှစ်2564ခုကောဇာတကိ1382ခုပြာဇိုလာဆန်း12ရက်2022ခုတလပိုင်း24ရက်တနင်္ဂနွေနေ့ညချမ်းခါကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမုံဝံရပ်ကွက်တစ္ဆာရွှေစီကျောင်းတိုက်အတွင်းမှာဓမ္မဒါနအလှူရှင်များနဲ့တကွအိုင်မော်အနေတရားဒေသနာများကိုနာယူကြည်ညိုကြတဲ့တရားဓမ္မပေါင်းတို့အတွက်စနေတနင်္ဂနွေဥပုံနေ့ည7နာရီအချိန်မှာဘုံဘုံတို့ဓမ္မဒါနဓမ္မပူဇာတရားဒေသနာများဟောကြားခြင်းတရားဒေသနာများနာယူခြင်းမြင့်မြတ်တဲ့ကုသိုလ်ကောင်းမှုကိုပြုကြတဲ့အခါကာလဒီနေ့ဓမ္မဒါနအလှရှင်များဖြစ်ကြတဲ့ရန်ကုန်မြို့အမှတ်44လသာလမ်းမှာနေထိုင်ကြတဲ့တကကြီးဦးဝဲဒုမကြီးဒေါ်သိန်းစုမိသားစုအမှတ်61တကုံတီတီလမ်းမှာနေတဲ့တကမကြီးဒေါ်ခင်ကြီးမိသားစုစင်ကာပူနိုင်ငံမှာနေထိုင်ကြတဲ့ဦးအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမစ္စတာပေကင်ဆင်းဒေါ်ဆန်းဆန်းဝင်းဦးတန်းထေထောတိုတိုဝင်းဒါယူတန်းစုကျွမ်းအသက်20ပြည့်မွေးနေ့အလှူတဲ့ပြီးတော့အိုလီဗီယာကောင်အေမီကောင်စင်ကာပူအကိုင်မိသားစုမွေးနေ့အလှူနောက်ပြီးတော့စင်ကာပူနိုင်ငံမှာပဲနေထိုင်ကြတဲ့တခါကြီးဦးမြင့်အောင်ကမ္ဘာကြီးဒေါ်ဆန်းမြင့်ကြီးမိသားစုတို့ရဲ့68နှစ်ပြည့်မွေးနေ့အလှူတခါကြီးဥပြည့်စုံဒေါ်ဝင်းမာတီတာထက်မြတ်အောင်အောင်မြင့်မြတ်သမီးရုံးဝတီမိသားစုနဲ့ဥအောင်သူရဒေါ်ယီမွန်အေးသားဇွဲထက်သူရမိသားစုတို့ကပြည်ရင်ကြီးဒေါ်ခင်မမရဲ့အသက်68နှစ်ပြည့်မွေးနေ့အလှူသင်္ကန်းကျွန်းရန်ကုန်မြို့တဲ့ပါခင်ကြီးဥကြည်မောင်ကြီးနဲ့မိခင်ကြီးဒေါ်လှရင်တို့အားရည်စူးပြီးတော့ရန်ကုန်မြို့တောင်ကလာပမှာနေထိုင်ကြတဲ့သမီးဖြစ်သူဒေါ်သွင်းသွင်းအေးဒေါ်ခင်နောင်တို့ရဲ့မွေးနေ့အလှူဦးမြတောင်ဒေါ်သွင်းသွင်းထေမိသားစုချမ်းမြတာစီမန္တလေးမြို့တဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာကိုဘုံတို့အနုမောဒနာပြုနိုင်ဖို့ဖတ်ကြားပြပါနော်ဒီတော့ဒီကနေ့ညဟောကြားနာကြမဲ့တရားဒေသနာကမင်္ဂလာတရားတော်အပိုင်း16အနာဝဇာနိကမာနိမင်္ဂလာဒါနင်္စဓမ္မစရိယာစညာတကနင်္စသင်္ကဟောအနာဝဇာနိကမာနိဣတမင်္ဂလာမုဒ္ဓမံသုံးတန်စေတနာဖြူရှင်တန်လို့ပေကံဝေမြလှူနိုင်စေကိုယ်နှုတ်စိတ်ကြံမမိုက်မှားနဲ့သူစရိုက်တရားကိုကျင့်ပါလေ။ရွှေမျိုးတွေကိုပြစ်မထားနဲ့သင်္ဃာတရားနဲ့ချီးမြှောက်လေ။တန့်စင်ပြည့်မျိုးလူတို့အကျိုးတည်ဖို့ရွက်ဆောင်စီ။အခုကတန့်စင်ပြည့်မျိုးလူတို့အကျိုးတည်ဖို့ရွက်ဆောင်စီ။နော်။အနာဝဇာနိကမ္မာနိ။ကြီးပွားခြင်းချမ်းသာခြင်းပြည့်စုံခြင်းရဲ့အကြောင်းတရားတွေကိုမင်္ဂလာလို့ခေါ်တာကိုအလုံးနားယူဝနေကြပြီနော်အဲ့တော့ရှေ့ရှေ့မင်္ဂလာတွေအကြောင်းကိုပြန်ပြီးတော့ဖုန်းဖုန်းတို့စကားအနုတန်တွေဆက်အောင်ပြန်မပြောတော့ပါဘူးနော်ပြောခြင်းနဲ့အကြောင်းအရာလေးတွေပြပြဝဝအချိန်လောက်လောက်ငန်းကပြောရအောင်ဟုတ်လားအဲ့တော့အနာဝိဇ္ဇဏိကမ္မဏိမင်္ဂလာဆိုတာဘာလဲအနာဝိဇ္ဇဆိုတာအပြစ်ကင်းတဲ့သဘောကမ္မဆိုတာအလုပ်ပေါ့နော်အပြစ်ကင်းတဲ့အလုပ်တွေကိုလုပ်နိုင်အပြစ်ကင်းတဲ့အပြောတွေကိုပြောနိုင်တာအပြစ်ကင်းတဲ့အတွေးတွေကိုတွေးနိုင်တာဒါအနာဝိဇ္ဇာနိကမ္မာနိဒါကိုဦးဇင်းတို့လွယ်လွယ်နားလည်အောင်ဒီအနာဝိဇ္ဇာနိကမ္မာနိမင်္ဂလာကိုဘလို့မှတ်ရမှာလဲဆိုတော့ပုဗ္ဗုံတို့လမ်းဖောက်တယ်တရားဆောက်တယ်ဇေယျဆောက်တယ်သစ်ပင်ဥယျင်ဆိုင်တယ်ဒါတွေဟာအနာဝိဇ္ဇကမ္မနော်။နောက်ဒုက္ခိတတ္တဝါတွေကိုကယ်ဆယ်တယ်၊ကူညီတယ်၊စောင့်ရှောက်တယ်။
ဟုတ်လားနောက်ပြီးတော့တည်တဲ့ပုံကိုယ်တွေကိုသင်ချိုပေးတယ်အဲ့ဒါစာထဲမှာဖွင့်ပြထားတဲ့ဒီအနာဝိဇ္ဇာနိကမ္မာနိမင်္ဂလာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ငန်းတွေကိုအနာဝိဇ္ဇာနိကမ္မာနိမင်္ဂလာလို့ပြောရတယ်လေဆိုတာနဲ့ပတ်သက်ပြီးတော့ဒါလူရင်းလေးကိုပြောတာပေါ့နော်နောက်ပြီးတော့ဝေယဝစ္စတွေလှုပ်ကြတယ်သူများပြုတဲ့ကုသိုလ်ကောင်းမှုတွေမှာဝိုင်းဝန်းပြီးတော့ဆောင်ရွက်ပေးတယ်ဟုတ်လားနောက်ပြီးတော့ဥပုံစောင့်တာလည်းပဲဒီအနာဝိဇ္ဇကမ္မအပြစ်ကင်းတဲ့အလုပ်တွေထဲမှာသူကတော့အထွတ်အထိပ်လို့ပြောနိုင်တယ်ပေါ့နော်ဒါကြောင့်မို့လို့ဒီမင်္ဂလာတရားနဲ့ပြည့်စုံအောင်ဘုန်းဘုန်းတို့ဘလို့နေရမှာတော့ဘလို့ကျင့်သုံးရမှာတော့လို့မေးရင်မိမိအပါဝင်လောကကြီးရဲ့ကောင်းကျိုးချမ်းသာကိုဖြစ်ထွန်းစေမယ့်အပြစ်ကင်းတဲ့အလုပ်မှန်သမျှကိုအခြေအနေအားလျော်စွာတတ်နိုင်သလောက်ဘုံဘုံတို့လောက်ကင်ဆောင်ရွက်ပြောဆိုပေးရမယ်ပေါ့နော်အဲ့ဒါဘုံဘုံဒီမှာဒီအမှုကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဒီမင်္ဂလာနဲ့ကိုက်ညီတဲ့ကျမ်းစာထဲမှာပြထားတဲ့ဝိတ္ထုကြောင်းလေးတွေအကြောင်းအရာလေးတွေဒါလေးတွေကိုမကြံရစ်အောင်တည်တည်ချာချာလေးအစီအစဉ်လေးဆွဲပြီးတော့မှတ်ထားတယ်ဟုတ်လားတော့လောကလူသားတွေကောင်းကျိုးချမ်းသာပြည့်စုံနိုင်စေဖို့ဆိုတဲ့မုံမြတ်တဲ့စိတ်တည်းနဲ့ဒီအပြစ်ကင်းတဲ့ကောင်းမှုတွေအပြစ်ကင်းတဲ့အလုပ်ကိစ္စတွေကိုဆောင်ရွက်ရမယ်။နော်ဒါတွေကိုဘုန်းဘုန်းတို့ကလှုပ်တဲ့လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုတစ်ခုအနေနဲ့မြင့်မြတ်တဲ့အလုပ်လို့နားလည်ပြီးတော့စွမ်းအားရှိသမျှလုပ်ရမယ်ပေါ့နော်။ဒါဟာကြည်ပွားခြင်းချမ်းသာခြင်းပြည့်စုံခြင်းရဲ့အကြောင်းကိုယ့်ရဲ့စိတ်စီရင်တာကမုံမြင့်ရင်မုံမြတ်တဲ့လောက်ကောင်းကျိုးချမ်းသာတွေလည်းပဲများစွာဖြစ်ထွန်းစေတဲ့အကြောင်းတရားကြီးတွေပေါ့ဟုတ်လားတတိနေ့မှာလမ်းဖောက်တယ်တရားဆောက်တယ်နော်လူတွေတဲဖို့ခိုးဖို့ဇေယျဆောက်တယ်နော်အရေးအာဝတ္တနဲ့ပြည်စုံဖို့သစ်ပင်ဆိုင်တယ်နော်မျက်စိကြည်နူးဖို့စိတ်ချမ်းသာဖို့ဥယင်ဆိုင်တယ်နော်ဒါနဲ့ပတ်သက်ပြီးတော့ကျမ်းစာတွေထဲမှာလူအတိများတာကတစ်ချိန်မှာတရားမင်းကြီးဖြစ်သွားတယ်ဥမာကဆိုဟုတ်လားမဆလရွာကလူငယ်33ယောက်ကိုခေါင်းဆောင်ပြီးတော့ဒီအပြစ်ကင်းတဲ့အလုပ်တွေကိုခေါင်းဆောင်ပြီးတော့လှုပ်သွားတာဖះလောင်းမှာပဲဟုတ်လားတချီနှုံးကတော့သူတို့လည်းပဲမှမှယွင်ယွင်စူစူမိုက်မိုက်နေခဲ့ကြတာပဲနောက်တော့ဖះလောင်းကတတိတရားရပြီးတော့လူတွေအတွက်ကောင်းကျိုးပြုတဲ့လုပ်ငန်းတွေကိုလုပ်မယ်ဆိုပြီးတော့သူတယောက်တည်းတည်းမကဘဲနဲ့စိတ်ဝင်စားတဲ့လူငယ်တွေပါစုစည်းပြီးတော့သပင်းတွေစိုက်တယ်လမ်းတွေကောက်အောင်လုပ်တယ်တံတားတွေစောက်တယ်ဟုတ်လားအဲ့လိုနဲ့ကောင်းကောင်းမွန်မွန်နေထိုင်တဲ့အခါမှာနောက်တော့နောက်တစ်ချိန်တုန်းကစိုးပေါ်စိုးပဲမိုက်ပေါ်မိုက်ဖက်ရွာကိုအုပ်ချုပ်တဲ့တကြီးကနော်ဒီလိုမျိုးအမှုအကျင့်တွေကကွဲပြားသွားတော့ဘရင်တွေသွားပြီးတော့ဒီလူတွေကဘရင်ကိုတော်လှန်မဲ့လူတွေပုံကံမဲ့လူတွေတပုံလုံနေကြတာဆိုပြီးတော့သွားပြီးတော့ဂုံးတိုက်လို့ဘရင်ကဖမ်းတယ်ဒါလေးကဘာလို့ဖမ်းမပြောတာတုံးဆိုတော့ဒီမြင့်မြတ်တဲ့အလုပ်တွေကိုလုပ်တာဟာစွမ်းအားတတိရှိတယ်ဆိုတာလေးကိုဒီမှာနော်တသက်သာရကလေးတစ်ခုအနေနဲ့တွေ့နေရလို့အဲ့ဒါဘရင်ဒီရောက်တဲ့အခါကျတော့ဘရင်ကကောင်းကောင်းမွန်မွန်စစ်ဆေးမနေတော့ဘဲနဲ့တစ်ဖက်စကားနားယုံပြီးတော့ဆင်းနဲ့နင်းပြီးတော့တတ်စီဆိုပြီးတော့အမိန်ချတယ်အဲ့ဒါအကုန်လုံးဖြားတွေနဲ့လိတ်ပြီးတော့ဆင်းနင်းခိုင်းတယ်တော့သူရဲ့လက်အောင်ငယ်သားတွေကိုဖះလောင်းကမေတ္တာမပြတ်ဖို့နော်ကိုလျှောက်လန်းနေတဲ့ကောင်းတဲ့လမ်းကြောင်းကိုမသွေးဖြေဖို့စုံမတော့မေတ္တာပို့တယ်အဲ့ဒီမေတ္တာရဲ့အစွမ်းလဲပါမယ်ပေါ့အဲ့ဒါဆင်းတဲ့ကမနှင်းရဲဘူးနောက်တစ်ကောင်ပြောင်းပြီးတော့နင်းခိုင်းမနှင်းရဲဘူးနန်းတော်မှာရှိတဲ့ဆင်းသားကုံသွားတယ်တကောင်မှမနှင်းရဲဘူးအဲ့ဒါနဲ့ဘီရင်ကြီးကအံ့ဩပြီးတော့မင်းတို့မှာအဆောင်နေရှိပုံရတယ်ဘာအဆောင်နေရှိတော့ဆိုတော့ဖះလောင်းကဟုတ်တယ်အဆောင်ရှိပါတယ်ဆိုတော့သူ့ကိုကြိုးတွေပါလေးဖြည့်ပြီးတော့အဆောင်ကိုပြပါဆိုတော့သူတို့လုပ်တဲ့လုပ်ငန်းတွေကိုပြောပြတယ်သူတို့ရဲ့အဆောင်ကတော့အဲ့ဒါပဲလမ်းတွေကောင်းအောင်လုပ်တယ်တရားတွေထိုးတယ်ဟုတ်လားအခုလည်းပဲမင်းကြီးရဲ့ပုံမှာတော့ဒေါသမထွက်အောင်မေတ္တာတရားနဲ့နေဖို့ပြောတယ်သူ့မှာရှိတဲ့အဆောင်ကတော့ဒါပဲဆိုတော့မှပင်ကြီးကသဘောကျပြီးတော့အဲ့ဒီရွာသားယာတို့သူ့ပြောင်းပေးပြီးတော့အဲ့ဒီနင်းခိုင်းတဲ့ဆင်ကြီးကလက်ဆောင်ပေးလိုက်တယ်ဟုတ်လားဒါကဘုံဘုံတို့လူတိုင်းသိနေတဲ့အကြောင်းအရာလေးတစ်ခုပေါ့နော်နောက်ပြီးတော့ဘုန်းဘုန်းတို့ဒီအနာဝိဇ္ဇာနိကမ္မာနိမင်္ဂလာထဲမှာအကျုံးဝင်နေတဲ့
เนาะดุขิตาตัตตวะริเกเซราทุกข์ยากနေတဲ့လူတွေကိုကူညီတာစောင့်ရှောက်တာဒါလည်းပဲအလွန်မှမြင့်မြတ်တဲ့လုပ်ငန်းတစ်ခုပေါ့เนาะအဲ့ဒီမင်္ဂလာနဲ့ပတ်သက်ပြီးတော့ကျမ်းစာထဲမှာထင်ရှားတဲ့အကြောင်းအရာတစ်ခုဒါပေမဲ့လို့ဒီမှာကလူလင်လို့တော့တိတ်ပြီးတော့လူသိမများဘူးပေါ့အဲ့ဒါကဘာလဲဆိုတော့ဘကဗျမကြီးရဲ့အကြောင်းဟုတ်လားအောင်ကြီးရှိပါထဲမှာဘကဗျမကြီးကိုမြတ်စွာဘုရားချီးကျွတ်တော်မူတယ်ဆိုတာသိကြတယ်နော်ဗျမကြီးကအလွန်အသက်ရှည်တဲ့အတွက်ကြောင့်တော့သူ့ကိုယ်သူမြဲတယ်ဘယ်တော့မှမပျက်စီးတော့ဘူးကျန်တဲ့တတ္တဝါတွေသူ့နောက်မှာဖြစ်လာတာတွေကိုပဲ तू ကသိပြီးတော့ तू ကပဲဖြန်းစင်းတယ်လို့ထင်းနေတာဟုတ်လားတော့သူ့ရဲ့အတိတ်ကာလကပြုခဲ့တဲ့ကောင်းမှုတွေဘာမှ तू အမှတ်မရတဲ့ခါကျတော့တတ္တအယူကအလွန်ကိုစွဲသွားလို့အဲ့ဒါမြတ်စွာဘုရားအခုလိုသင်ဟာကောင်းကျိုးချမ်းသာတွေကိုရနေတယ်ဆိုတာအလကားရတာမဟုတ်ဘူးတချင်တုန်းကသင်ပြုတ်ခဲ့တဲ့နော်ကောင်းတဲ့စိတ်စေတနာတွေကောင်းတဲ့အပြုအမူတွေကြောင့်မလို့သင်ဒီလိုကောင်းကျိုးတွေကိုရတာဆိုပြီးတော့ခါထား၄ဘုံနဲ့သူ့ဘဝနောက်ကျောင်းလေးတွေကိုမြတ်စွာဘုရားပြန်ဟောပြတာရှိတယ်အဲ့ဒါဘုံဘုံနဲ့ရွတ်ပြနော်ဒွန်သင်ဒီပုပ်ပေးရှိခါကာလကဂမဏီတံပရိတေသက္ကနာယတွင်ဝယ်နေဘူးဖြစ်နေစေအကုန်သောပိပါတိတေရေငတ်၍နေကြကုန်သောဘ ഹു မနုဿေများလာပြီးတော့လှဲ့ကုန်သည်လူအပေါင်းတို့ကိုရံအပါရေတိအဘိညာဉ်တကူဖြင့်အချင်းရေမိုးကိုတောက်ချိုးသုံးဆောင်စေခဲ့လေပြီတေသင်ရေပုရဏံရှိ၌ဖြစ်သောတံဝတ္တသီလဝတ္တံထိုသောတိအလေးချင်းသင်ချင်းသုံးအပ်သည့်အချင်းသီလဝတ်ကိုအဟံလူသုံးပါးတို့၏ဆရာဖျားငါသည်သௌတ္တပဗုဒ္ဓောဝဣတိယောက်ျားနိုးတော်လာသောအနုတ္တရာမိပုပ်ဝေနိဝါဒနုတ္တိအဘိညာဉ်ဖြင့်ဗမ္မာစိစိအောက်မေတည်မြင်ခဲ့ပြီပြီမြမကြီးကိုမြတ်စွာဘုရားပြောပြတာသင်ရတစ်ချိန်လုံးကဇံရအောင်ကြိုးစားအထုတ်ခဲ့တဲ့တကိုးရှိတဲ့ယတိတစ်ပါးဖြစ်ခဲ့တာတဲ့အဲ့တော့ဒီနေ့တော့အဲ့ဒီယတိကြီးကသူကခင်ဃမြေကမ်းဘေးမှာသင်္ကန်းချောင်းဆောက်ပြီးတော့နေတာ哦အဲ့ဒါခင်ဃမြေတွေကိုကြည့်တော့ရေတွေကလှိုင်းလုံးကြီးတွေထားကြည်လင်ပြီးတော့သူစိတ်ထဲမှာအဲ့ဒီရေတွေကြည့်ပြီးတော့ဘာတွေးမိလဲဆိုတော့အော်ရေတွေကဒီမှာသာအရန်ပေါ်နေတာဒီလိုကြည်လင်နဲ့ချိုးအေးတဲ့နော်ရေကိုမရတဲ့လူတွေများရှိသလားဒီမှာသာရေတွေကပေါ်နေတာရေရှားလို့ဒုက္ခရောက်နေတဲ့လူများရှိသလားလို့သူ့ရဲ့ဘိညာဉ်တကိုးနဲ့သူကြည့်တဲ့အခါတဲကန္တရာထဲမှာလမ်းပြောက်ပြီးတော့လမ်းမပြီးတော့တေးအန်သေးသေးဖြစ်နေတဲ့ကုံတွေတွေကိုသွားမြင်နေတဲ့ကုံတွေတွေကလည်းကံကောင်းတာပေါ့နော်မျက်စိလေလမ်းမပြီးတော့ထွက်လမ်းမသိဘဲနဲ့နော်ရေပြက်ပြီးတော့တေးရတော့မယ်အနေထားကိုမြင်လို့တနာတဲ့စိတ်နဲ့အဲ့ဒီနေရာကိုရေတွေလွှမ်းသွားအောင်ရေတွေစီးသွားအောင်ပိန်ရှင်တကိုးနဲ့အဲ့ဒီရေသေးကြီးကလှုပ်ပေးတာတဲ့အဲ့ဒါလူတွေဟာသူ့ရဲ့နော်အဲ့လိုလှုပ်ရကြောင်မလို့အသက်မသေးကြဘူးအသက်ရှင်ကြတယ်သင်ပြုတ်ခဲ့တဲ့အဲ့ဒီကောင်းမှုကငါဟာအိတ်သောယောက်ျားနိုးသောလားသူငါအကုန်လုံးပြန်ပြီးတော့မြင်တယ်သိတယ်တဲ့မြတ်စွာဘုရားကဒါပါလေဆိုရင်နော်အနာဝိဇ္ဇာနိကမ္မာနိမင်္ဂလာနဲ့ပြည့်စုံခဲ့တာပေါ့ဘကဗျမကြီးကနောက်ထပ်ဗာဆက်ပြီးတော့မြတ်စွာဘုရားပြောတော့ဆိုတော့ဒွန်သင်ဒီပုပ်ပေးရှိအတိတ်ဝေးစွာရှိခါကာလကအိနီကုလသမိတ်အိနီမြည်သောတာအလွန်ပေါ်များသဖြင့်အိနီကုလအမြင်ရသောခင်ဃမြစ်စိတ်ကမ်း၌ကေရှကနိယမာနံသုံးမန်းပြူကဖန်းဆောင်၍လာသောဇဏံရွာ၌နေသူလူအပေါင်းတို့ကို၎င်းဂဟိတံခိုးသူတို့ယူငင်အပ်သောဥစ္စာစုကို၎င်းယံအာမောရှင်၏အင်္ဂါ၄ရပ်စစ်တပ်ကိုဖန်ဆင်း၍ခိုးသူတို့လက်တွင်မှရှင်းရှင်းကြီးလွတ်မြောက်စေခဲ့လေပြီတေသင်ပုရဏံရှိ၌ဖြစ်သောတံဝတ္တသီလဝတ္တံထိုသောတိအလေးလာကျင့်သုံးအပ်သည့်အကျင့်သီလဝတ်ကိုအဟံလူသုံးပါးတို့၏ဆရာဖျားငါသည်သௌတ္တပဗုဒ္ဓောဝဣတိယောက်ျားနိုးတော်လာသောအနုတ္တရာမိဗမ္မာစိစိအောက်မေတည်မြင်ခဲ့ပြီပြီဒါပါပြောတာတော့အဲ့ဒီယတိကြီးဘဝတုန်းကပဲတဲ့သင်ဟာရွာတရွာမှာအမိပြုတ်ပြီးတော့နေတယ်ဟုတ်လားအဲ့ဒီရွာကနော်အီနီကုလလို့အမိရတယ်တဲ့ဘာဖြစ်လို့ဆိုတော့အင်းဒီအမည်ရှိတဲ့တားကောင်တွေပေါ်လို့ဟုတ်လားအဲ့ဒီနားမှာသူနေရင်းနဲ့တနေ့တော့တကိုးတွေဓမြတွေကအဲ့ဒီရွာလူတွေကိုတော့လာရောက်ဖမ်းဆီးနှိပ်စက်ပြီးတော့ပစ္စည်းတွေကိုလူယူသွားကြတာအဲ့ဒါလူတွေအော်ကြဟေ့ကြတဲ့အတန်ကို
ရသေးကြီးကအဖေညင်သားနဲ့ကြားအဲ့ဒီမှာဘာမှမဖြစ်ကြတော့လို့ကြည်တော့နော်လူစိုးတခိုးတွေနှိပ်စက်လို့ဒုက္ခရောက်နေတဲ့ရွာသူရွာသားတွေကိုမြင်တယ်အဲ့ဒါနဲ့သူကအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့စစ်တပ်ကြီးဖန်ဆင်းပြီးတော့အဲ့ဒီနားကိုသွားပြတခိုးတွေကတေးတေးကြီးကဖန်ဆင်းထားတာလို့မသိဘူးဟာဘယင်တကယ်လာတဲ့ထင်ပြီးတော့အကုန်လုံးပြေးကြတာပေါ့နော်အဲ့ဒီမှာရသေးကြီးကထက်ပြီးတော့ဒီအိမ်ကပစ္စည်းရာဒီအိမ်ပဲပြန်ပြီးတော့ရောက်ပြီးတော့နေပါစေအတိတ်ထန်နဲ့ထက်ပြီးတော့သူဖန်ဆင်းနေတဲ့ဒါကြောင့်ပစ္စည်းရာတွေလည်းမပြောင်းမရှလူတွေလည်းဘေးကင်းရန်ကင်းဖြစ်တယ်အဲ့ဒီကောင်းမှုကိုသင်ပြုခဲ့တာကိုငါသိတယ်တဲ့မြတ်စွာဘုရားဒါပါလေအနာဝိဇ္ဇာနိကမ္မာနိပေါ့နော်ဒါကျမ်းစာတွေထဲမှာပြထားတဲ့အကြောင်းအရာလေးတွေကိုဘဟုသုတဖြစ်အောင်လို့ပြောပြတာเนาะအပြစ်ကင်းတဲ့အလုပ်ကိုလုပ်ရခြင်းဟာမင်္ဂလာလို့တူတူလေးပြောလိုက်ရင်လည်းပြီးတာပါပဲသို့သောကျမ်းစာတွေထဲမှာเนาะဘလို့ဘဟုသုတနဲ့ဘလို့သိစရာလေးတွေရှိတယ်ဆိုတာလေးကိုကျေပြန့်ပြန့်သိဖို့ဘုန်းဘုန်းတို့ဒီရွယ်ချက်လေးနဲ့ပြောပြเนาะဆက်ပြီးတော့မြတ်စွာဘုရားပြောပြန်တယ်ဒွန်တင်ဒီပုပ်ပေအတိတ်ဝေးစွာရှိခါကာလ၌လုတ်ဒီနာကြံ့ကြုတ်ခက်ထန်သောနာဂီနာယိနနဂါတိခင်္ဃယခင်္ဃမြေ၏သောတာသမိန်ရေရင်၌မနုဿကပ္ပနှစ်ယောနေညာလူအများကိုပြက်ပြားဆုံးရှုံးစီလိုသောကြောင့်ကဟိတနာဝံ၆လံနှိပ်စက်သောလေကိုဗလတာအဘိညာဉ်စွာအဖြင့်ပတ္တရှလွှမ်းမိုး၍အာမောစေထာနဂါဘိမကင်ဝေလွတ်မြောက်စေခဲ့ပြီးတေသိင်ပုရာဏရှိ၌ဖြစ်သောတံဝတ္တသီလဝဋ္ဌံထိုသောတိယလေလာကျင့်သုံးအပ်သည့်အကျင့်သီလဝတ်ကိုအဟံလူသုံးပါးတို့၏ဇေယဖျားငါသည်သௌတ္တပဗုဒ္ဓောဝအိတိယောက်ျားနိုသောလားလျင်အနုတ္တရာမိဖန်ပန်းစေ့စေ့အောက်မေ့သိမြင်ခဲ့ပြီပြီဒါဟာဗာပြောတာတို့အချိန်တုန်းကတဲ့အဲ့ဒီခင်္ဃာမြစ်ပေးမှာပဲသူနေတာအဲ့ဒါခင်္ဃာမြစ်ရဲ့အထက်ကအထက်နာရွာတရွာနဲ့အောက်နာရွာတရွာနော်သူတို့သားသူတို့သမီးမင်္ဂလာဆောင်ကြတာပေါ့နော်အဲ့လိုမင်္ဂလာဆောင်ကြတဲ့အခါကျတော့နှစ်ဖက်အမျိုးတွေပြောကြလွန်းလို့ပါလို့တုံဆိုတော့လှေတွေကိုဖွဲ့ပြီးတော့တခါတည်းဖောင်ကြီးအကြီးလို့လှုပ်တယ်အဲ့ဒီပုံမှာမန္တကြီးတွေဘာကြီးတွေဆင်းပြီးတော့ခင်္ဃာမြစ်ထဲမှာတီးကြမှုတ်ကြကားကြခုံးကြစားကြတောက်ကြဟုတ်လားအဲ့လိုမျိုးနေတဲ့အခါအဲ့ဒီခင်္ဃာမြစ်မှာရှိတဲ့နဂါးအမြစ်ထွက်တယ်တဲ့ဟုတ်လားအမြစ်ထွက်တဲ့ကြောင့်ဒီလူတွေအကုန်တတ်မယ်ဆိုပြီးတော့အဲ့ဒီနဂါးကတခါတည်းရေထဲကနေခွဲထွက်လာပြီးတော့လေကိုလေတွေကိုမှောက်အောင်သူကလှုပ်တယ်အဲ့ဒီမှာလူတွေကကြောက်လန့်ပြီးတော့អော်ကြဟេចကြတော့အဲ့ဒီအတန်ကိုလည်းပဲအဘိညာဉ်သားနဲ့ကြားပြီးတော့ရသေးကြီးကကဲမယ်ဒီဒုက္ခရောက်နေတဲ့လူတွေကိုကဲမယ်အဲ့တော့ဘလို့ကဲတော့ဆိုတော့ तू ကနဂါးကြောက်တဲ့ဂလုံးပုံတံဖန်ဆင်းပြီးတော့သွားကဲတာတဲ့အဲ့ဒါကြောင့်နဂါးကတခါလဲရေထဲဝင်ပြေတော့မှလူတွေလည်းပဲချမ်းသာရရအဲ့ဒီကောင်းမှုကိုသင်ပြုခဲ့တာကိုငါသိတယ်ငါမြင်တယ်တဲ့မြတ်စွာဘုရားကဟုတ်လားနောက်ဆုံးကာထာသူ့ရဲ့ကောင်းမှုပါဆက်ပြီးတော့မြတ်စွာဘုရားပြောပြတော့ဒါကတော့အနာဝိဇ္ဇာနိကမ္မာနိမင်္ဂလာနဲ့ပြိပြီးတော့မဆိုင်မလို့ဘ ਹੁ သုတတစ်ဆက်တည်းနော်နားလည်ဖို့ဘုန်းဘုန်းတို့ပြောပြအာလူသုံးပါးတို့ဤဇာဘုရားငါသည်အတ္တိတေအေတသမိန်ဘဝေအတိတ်ကာလတခုသောဘဝတုန်းကဒီကေတဝဟုနာမမည်တွင်သူတော်သင်ယတိဖြစ်ခဲ့သောသင်ဤပတ္တစရောဓမ္မာနိယစည်းကမြဲတွင်အန်ဒီဝါတိကတပည့်ဖြစ်သောကပ္ပောကပ္ပမြည်တွင်ယတိသူတော်စင်သည်အဟောတိဖြစ်ခဲ့လေပြီတစ်ချိန်လုံးကတဲ့သင်ကကေတဝလို့အမည်ရှိတယ်ယတိသူတော်စင်ကြီးတပါဖြစ်ခဲ့တာတဲ့ဘကမြမကြီးကအဲ့ဒီတုန်းကဘုရားလောင်းကနော်သူ့ရဲ့တပည့်အန်တီဝါတိကတပည့်နာမည်ကကပ္ပလို့အမည်ရတယ်တဲ့အဲ့ဒီတပည့်ကပ္ပဖြစ်တဲ့ဘုရားလောင်းယတိကိုဒီဘကမြမကြီးရဲ့အလောင်းကေတဝဆရာယတိကြီးကအလွန်မှမျက်နှိုးတယ်ဟုတ်လားဒွန်သင်္တိမံငါဟုတရထိုစဉ်ခါကာလကတံဗုဒ္ဓိမံတံကောင်းမြတ်ထူးကြွပညာဉာဏ်ရှိသူဟု၍၎င်းဝတိနံကိုခြင်းသီလလောင်းငါကုန်လုံးပြည့်စုံသူဟု၍၎င်းအမင်းကြီးမျက်နှိုးအာရုံချီးမွမ်းခဲ့လေပြီဒေသင်ယပုရဏံရှိ၌ဖြစ်သောတံဝတ္တသီလဝတ္တံထိုသောတိယလေလာကျင့်သုံးအပ်သည့်အကျင့်သီလဝတ်ကိုအဟံလူသုံးပါးတို့၏ဆရာဖျားငါသည်သௌတ္တပဗုဒ္ဓဝါဣတိယောက်ျားနိုသောလားလျင်အနုဒရာမိအဖာမံစေစေအောင့်မေ့သိမြင်ပေပြီအဲ့ဒီဘဝကိုလည်းပဲမြတ်စွာဘုရားမြင်တယ်အဲ့ဒီတုန်းကနော်ဒီဇက်လန်းလေးကဒီဇက်တော်လေးကနော်ဆရာကြီးနန္ဒသိန်းဆန်တော်မှာစောင်းပါးတစ်ပုဒ်ရေးထားတာရှိတယ်နော်ကေတဝဇက်တဲ့ဒီဇက်ကသူကဘာလဲဆိုတော့
ဒီကေတဝရသေကြီးကိုဘုရင်ကြီးကအလွန်ကြည်ညိုတဲ့အတွက်ကြောင့်မဟုတ်လို့နော်တော်ထဲမှာမနေပါနဲ့ဆိုပြီးတော့နန်းတော်ဦးမှာထားပြီးတော့ကိုးကွယ်လာသူ့တိုင်းပြည်ရောက်တော့အဲ့ဒါတော်ထဲပြန်ပြီးတော့မလွတ်တော့ဘူးအဲ့တော့တပည့်အချမ်းရည်နေနေနေတာနောက်တော့အဲ့ဒီဟိမဝန္တာမှာဒီဖျားလောင်ကပ္ပအမှုပြုတဲ့ဖျားလောင်ကတပည့်ကြီးပေါ့ယသိတွေကလည်းရှိအဲ့ဒါဆရာကြီးဖြစ်တဲ့ကေတဝရသေကနန်းတော်မှာကောင်းကောင်းမွန်မွန်စားရတောက်ရနေရထိုင်ရပြီမလို့မပြောဘူးတဲ့တဖြည်းဖြည်းနဲ့ပိန်ချုံပြီးတော့အသားအရည်တွေလည်းညှို့နှွမ်းဆူဆူပြေပြေမရှိတော့အဲ့ဒါနဲ့ဘုရင်ကြီးကဘလို့ဖြစ်တုံးလို့မေးတဲ့အခါကျတော့မှသူကနောက်ဆုံးတော့မအောင်အီးနိုင်ဘူးပြောရတယ်ဘာပြောတော့ဆိုတော့တောထဲမှာမျက်သီးဆန်လေးစားပြီးတော့ချွတ်ချွတ်ငယ်ငယ်နေရပြီမလို့သူမျက်နှိုးတဲ့သူလေးစားတဲ့နော်သူချစ်ခင်တဲ့မိတ်ဆွေစစ်မိတ်ဆွေမှန်တဲ့နေရတဲ့အတွက်ကြောင့်သူစိတ်ဟာအလွန်ချမ်းသာအခုမြို့ကြီးပြာကြီးမှာကောင်းကောင်းမုံမုံနေရထိုင်ရစားတော့ရပြီမလို့နော်သူချစ်တဲ့ခင်တဲ့လူနဲ့ကိုယ်ကွင်းနေရတဲ့အတွက်ကြောင့်သူဟာမပျော်ဘူးဒါကြောင့်မို့လို့ဟိမွန်တာကိုပြန်ပြီးတော့ပို့ပါလို့ပြောတော့ဘင်းကြီးကအဲ့ဒါမကြည့်ရလို့ပြန်ပို့ရတယ်အဲ့ဒီတော့အဲ့ဒါဖရာလောင်ကပ္ပယသိကိုအဲ့ဒီကေတဝယသိကြီးကအလွန်မမြတ်နိုးတာပေါ့နော်ဘာဖြစ်လို့မြတ်နိုးတာတော့ဆိုတော့ညံလဲရှိလို့အကျင့်လဲကောင်းလို့ဒီမှာသူချီးမွမ်းတာလေးပြောထားတယ်ဟုတ်လားတန်ဗုဒ္ဓမန္တန်ကောင်းမြတ်ထူးချွန်ပညာဉာဏ်ရှိသူဟု၍၎င်းဝတိဏကိုချင်းတီလာလောင်းကအကုန်လုံးပြည့်စုံသူဟု၍၎င်းအမင်ကြီးမြတ်နိုးအာရန်ချီးမွမ်းခဲ့လေပြီတပည့်ကိုချစ်တာဟုတ်လားအဲ့ဒါကိုဆရာကြီးတဏ္ဍသိန်းသံကဩဒီလိုဂုံပက္ခသနာကိုမမက်မောပဲနဲ့အချင်းချင်းစစ်မှန်တဲ့မေတ္တာတရားနဲ့နော်ပျော်မွေ့ကြတဲ့အဲ့ဒါလိုလူမျိုးတွေဟာဒီဘက်ခေတ်မှာရှားသွားပြီဆိုပြီးတော့သူကဖတ်စရာကောင်းအောင်အလွန်ရေးတပါတယ်နော်ပကံမှာတချို့ဖရာကြီးတွေမှာဒီဇက်တော်တွေကိုစင်အုပ်ခွက်တွေနဲ့ပုံဖော်ပြီးတော့ထားတာတွေရှိတယ်အဲ့ဒါသူလိုက်ပြီးတော့ရှာမိတယ်တဲ့ကေတဝဇက်လေးမှဘယ်နှမ်းမြန်တွေ့မလဲပေါ့အမဖရာတဲကိုရှာတာကိုပြောချင်တာမဟုတ်ဘူးလူလောကကြီးမှာရှာနေတာကိုပြောချင်တာအထာလေးနဲ့ရေးတာပေါ့နော်ဂိုင်ထားတော့အဲ့ဒါပြောရင်ဒါကဘာလို့ဒီဘကပြမကြီးဟာနော်တတန်းနေအလွန်ရှည်ဘုံတကိုးတွေအလွန်ကြီးဆိုတာအလကားသူရခဲ့တာမဟုတ်ဘူးနော်သူကျင်သုံးခဲ့တဲ့အကျင့်သောတော်ကပြောခဲ့တဲ့နော်အနာဝိဇ္ဇာနိကမဏိမင်္ဂလာတဲကိုထည့်သွင်းပြီးတော့ပြောမယ်ဆိုရင်နော်သူ့ရဲ့ဒုက္ခရောက်နေတဲ့တတ္တဝါတွေရဲ့ပုံမှာကယ်ခဲ့တာတွေမရှိဘူးလားနော်ကူညီခဲ့တာတွေမရှိဘူးလားအင်းအဲ့ဒါပါလဲဆိုရင်အနာဝိဇ္ဇာနိကမဏိမင်္ဂလာတဲမှာအကျုံးဝင်နေတယ်လို့မှတ်ရမယ်နော်နောက်ပြီးတော့ဘုံဘုံတို့လူတယောက်တေးသွားပြီဆိုလို့ရှိရင်ဝိုင်းဝန်းပြီးတော့တကြိုကြတယ်နော်ဒါကြီးကဒီတိုင်းပြစ်ထားလို့မဖြစ်ဘူးဟုတ်လားနောက်ပိုင်းကျတော့လူရင်ကျင်းမှုမြန်မာထွန်းကားလာတာနဲ့မြ။နော်ဒီအတင်းကြိုတဲ့ကိစ္စကလည်းပဲကြီးကြီးကျယ်ကျယ်ခန်းခန်းတန်းတန်းလောက်ကြတာတွေလည်းရှိတာပေါ့။တကယ်အဓိကပါလေအတင်းကြိုတဲ့ဆိုတာဒီတိုင်းပြစ်ထားလို့အဆင်မပြေလို့မြုပ်လိုက်ရတာမီးရှို့လိုက်ရတာပဲလေ။ဟုတ်လား။အဲ့ဒါကိုလည်းပဲတချို့နေကြတဲ့နွမ်းပါတဲ့လူတွေကြတော့ဒါကိုပဲတခါတည်းမတကြိုနိုင်မင်းနဲ့ဒါကြီးကိုပဲဒီတာဝန်ကိုပဲမထမ်းဆောင်နိုင်တော့ပဲနဲ့ကျန်တဲ့အတိုင်းဝိုင်းကဝန်တို့ငွေကြီးဖြစ်ပြီးတော့ဒုက္ခဖြစ်နေကြတာရှိ။အဲ့ဒါကိုဝိုင်းဝန်းပြီးတော့ဘလို့ကြတာတော့ချီးမြှောက်ကြရတယ်ဝိုင်းဝန်းပြီးတော့ကူညီကြရတယ်ဒါကိုသင်းချိုတယ်ဟုတ်လားသင်းချိုတယ်သင်္ကဟဒီကနေပြီးတော့နှစ်စကလုံးလေးတွေဆက်သွယ်နေတာကိုသတိထားကြည့်ဟုတ်လားအဲ့ဒါလိုခုခေတ်ဆိုရင်တော့ဒါနာရေးကူညီမှုအသင်းဆိုတာမျိုးပေါ့လေဟုတ်လားဒါဒီမင်္ဂလာတဲမှာတိုက်ရိုက်အကျုံးဝင်နေတာပဲဟုတ်လားအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့ထင်ရှားတာကပါလေဟောမြတ်စွာဘုရားလက်ထက်ကဟိုယတ္တတထေတာဆိုတာကြတော့လူတွေသိကြပြီနော်ဒီနာရေးကူညီမှုအသင်းနဲ့ပတ်သက်ပြီးတော့ဒီယတ္တအကြောင်းအားလည်းပဲအလွန်မှအပြောများတယ်။သူကလည်းပဲဟိုဖျားလောင်းနီးနီးလောက်သူကလည်းပဲလောကီချမ်းသာနဲ့ပြည့်စုံခဲ့တာပဲ။သူကလည်းအလွန်ချမ်းသာတဲ့တထေသပဲ။နော်ယတ္တတထေသဆိုတာဖုံဖုံတို့မြတ်စွာဘုရားဖျားဖြစ်မဲ့နေ့မှာဟောဖျားဖြစ်ခါနေ့မှာကနာနိုဇွန်ကွက်လှူတဲ့သူဇာတာရှားဟုတ်တယ်နော်။အဲသူဇာတာရဲ့သားသူကဟုတ်လားအဲ့ဒါဖះပွင့်ပြီနော်ဖះဖြစ်ပြီဆိုတော့ तू อ่ะအဲ့ဒီချိန်မှာအိမ်တော်နေပါတယ်ကြာပြီးတော့ဟိုသူဇာတာမြတ်စွာဘုရားကိုကနာနိုဆန်းကတော့တချို့ကအပြူပေါက်စာအရွယ်လေးဟုတ်လားตาကောင်းကောင်းตาသမီးကောင်းကောင်းရခြင်းလို့လာပြီးတော့ပူဇော်လာလို့ထင်နေကြတာအမှန်မဟုတ် तू အဲ့ချိန်ကျတော့အသက်ကြီးနေပါပြီဒီညောင်မင်းကြီးကိုလာပြီးတော့ပူဇော်လို့သူ့မှာตาကောင်းသမီးကောင်းရတယ်ဆိုပြီးတော့ကျေးဇူးတင်လို့လာလာပြီးတော့ပူဇော်နေတာနှစ်ပေါင်းများစွာကြာပြီးအဲ့ဒီချိန်တော့ဆိုရင်အဲယတပတိသားကတော့အသက်20ကျော်လောက်တောင်ရှိရမယ်လို့မင်းကွန်းဆိုလို့ရဲ့အလိုလေးဆုံးဖြတ်ပြတယ်။တော့ဘုရားပွင့်ပြီးတော့မကြခင်ပဲပြင်စာဝိရိ၅ဦးတော့ရဟန္တာဖြစ်ဟုတ်လား။
အဲ့ဒီမှာမြတ်စွာဘုရားနဲ့ဒါလောကမှာယဟန္တာ6ပါးပဲရှိသေးတယ်အဲ့ဒါပြီးတော့ကျွတ်တန်းဝင်တာဘယ်သူလဲလို့မေးတော့ဒီယတတထေသာအလွန်ချမ်းသာတဲ့သူကလည်းဘုရားလောင်းလိုပဲတွေကာကာလမိုးကာကာလဆောင်းကာကာလစန္ဒန်းတို့တွေသုံးဆောင်တဲ့တော့သူ့ရဲ့ဖေကလည်းအလွန်ချမ်းသာတဲ့အတွက်ကြောင့်သူသားယောက်ျားလေးတွေကိုမြင်လို့ရှိရင်ထိတ်တဲ့လန့်တဲ့သဘောဖြစ်မှာဆိုလို့အနားမှာယောက်ျားတောင်တယောက်မှမထားဘူးတဲ့အဲ့လောက်ချမ်းသာတယ်မိန်းကလေးတွေကြီးပဲဟုတ်လားဒါပေမဲ့လို့လည်းပဲပါရမီကံတွေကရှင်းရှင်းမာမာပါလာခဲ့ပြီဆိုတော့အဲ့ဒီချမ်းသာမှုအဲ့ဒီမဲ့လူတွေအများကြီးမဲ့မောကြတဲ့အရာတွေကသူ့ကိုအမြဲတမ်းအမောင်ချမထားနိုင်ဘူးသူ့ကိုဖုံးလွှမ်းမထားနိုင်ဘူးเนาะသူ့ကိုဆွဲဆောင်မထားနိုင်ဘူးเนาะအထက်ထဲမှာပါရမီကသူကျင့်ခဲ့တဲ့သူဖြည့်ဆည်းခဲ့တဲ့เนาะသူ့ရဲ့မြင့်မြတ်တဲ့เนาะအနေအထားတွေကဘလိုလုံးဆိုပွန့်တော့မဲ့ဇဲဇဲဖြစ်နေပြီပေါ့เนาะအဲ့ဒါနဲ့တညမှာသူ့ကိုဖျော်ပြနေကြတဲ့ဒီအတီးကြမှုတ်ကြတဲ့အကုန်လုံးပေါ့လေအဲ့ဒါတွေကညသကောင်လောက်ရောက်တော့အိတ်ပြော်သူအိတ်ပြီဆိုတော့ဟိုကအိတ်ကြတာသူများတွေအကုန်လုံးအိတ်နေပြီဆိုတော့မှသူကထပြီးတော့နိုးလာတယ်သူကအချိန်မတော်စောစောစီးစီးအိတ်ပြော်သွားတာကိုနိုးလာပြီလဲဆိုတော့တုံလုံးပဲလဲအိတ်နေတာတွေကိုမြင်ရတယ်ဒီစီမီးရောင်နဲ့အဲ့ဒါတွေလဲမြင်ရောသူ့စိတ်ထဲမှာအလုံးကိုထိတ်လန့်သွားတယ်ပေါ့နော်ချမ်းသာတယ်ဆိုတာဘာတော့နော်လူသေးကောင်တွေမြင်နေရတယ်လို့တင်ကြံကုန်းတွေရောက်နေတယ်လို့သူ့စိတ်ထဲမှာအဲ့လိုထင်တယ်နော်ကာမချမ်းသာမှာသူ့စိတ်ထဲမှာตายရစရာရှာလို့မတွေ့ဘူးဟုတ်လားအဲ့တော့ချမ်းသာတယ်မချမ်းသာဘူးဆိုတာလည်းပဲကောင်းတယ်မကောင်းဘူးဆိုတာလည်းပဲဒီအာယုံပေါ်မှာကြီးအဓိကမူတည်တာမဟုတ်ဘူးနော်သူ့စိတ်ကဘယ်လိုမြင်လဲဆိုတာပေါ်မူတည်ရအာယုံတော့ဒီအာယုံဒီအာယုံပဲဒါ ਉਹ ပဲအလွန်မဲ့မဲ့မောနေတဲ့လူရှိသလိုဒါ ਉਹ ပဲထားခဲ့ဖို့ကြိုးစားနေတဲ့လူကလည်းရှိနေနော်အဲ့တော့သူ့ရဲ့ပါရမီပေါ်မှာမူတည်တာပေါ့အဲ့တော့သူဘာလုပ်တုံဆိုဩဆင်းရဲပေစွပူလောင်ပေစွလူတွေအလုံးမဲ့မိုးတဲ့အာယုံတွေကြားထဲမှာဟုတ်ပဲသူကအဲ့လိုညီးတာဆင်းရဲပေဆိုတာပူလောင်ပေဆိုတာဆိုတော့ကြံရမရဘာလို့ဆိုတော့ငါထွက်သွားတော့မယ်ပေါ့နော်အကုန်လုံးပြည်စုံနေတဲ့တထေသတယောက်ကဒါကိုသူစိတ်ထဲမှာကျင့်တတ်မှုမရဘူးဟုတ်လားကောင်းတယ်လို့မထင်ဘူးပူလောင်တယ်ဆင်းရဲတယ်လို့ထင်တယ်ဒီအပူတွေဒီဆင်းရဲတွေကငြိမ်းတဲ့နေရာကိုပဲသူသွားခြင်းလေဆိုအဲ့ဒါမနဲ့လင်းကနေသူထသွားတာတော့တကောင်ကြော်ကြော်လောက်မှသူအတွေးတွေဖြစ်လာပြီးတော့ထသွားတာပဲညာကြီးမိုးချုပ်ထသွားအဲ့ဒါမျက်စွာဘုရားကြီးရောက်တော့သူတဲ့တဲ့တိုးတာပဲမျက်စွာဖះမျက်စွာဖះလည်းသူ့ကိုထွက်ကျိုးနေတယ်လို့ပါပဲဟုတ်လားအဲ့ဒီမျက်စွာဖះနဲ့ရောက်တော့လည်းသူကသူ့နှုတ်ကညှီးနေတာပဲအော်နှိပ်စက်ပေးဆိုပူလောင်ပေးဆိုအဲ့ဒီမှာမျက်စွာဖះချက်သားငါတိထားတဲ့နိဗ္ဗာန်ဆိုတဲ့တရားမှာအဲ့ဒီနှိပ်စက်တာတွေပူလောင်တာတွေမရှိဘူးလို့ပြောတယ်အဲ့ဒါနဲ့တူတူပြောရမယ်ဆိုသူတရားဟောလိုက်တဲ့အခါမှာသူသောတာပန်ဖြစ်တယ်နောက်တော့သားပြောက်လို့ဆိုပြီးတော့တထေကြီးကလိုက်ရှာအမျက်စွာဘုရားအဲ့ဒီသားကိုတကိုးနဲ့ဖွဲ့ထားသေးတယ်တထေကြီးကနော်သားကိုမြင်ပြီးတော့စိတ်တွေဟွာလုံးမှာဆိုးလို့တထေကြီးကိုအရင်တရားဟောတထေကြီးသောတာပန်ဖြစ်အဲ့ဒီမှာသားတခါယဟန္တာဖြစ်ပေါ့နော်အဲ့ဒီမှာတခါတည်းအိမ်ရောက်သွားပြီးတော့ဒီအမေတွေရောသနီးမယားတွေရောအကုန်လုံးတရားတို့တရားမြတ်တွေရကြတာလွယ်လွယ်ကူကူပဲသူတရားသိဖို့အတွက်ဟုတ်လားအဲ့လိုသူအဲ့လိုတရားတွေသိသွားပြီလဲဆိုရောသူ့မှာတကယ်ချင်းအရင်ဤအရင်ချာတထေသား၄ယောက်နောက်ထပ်ရှိသေးတယ်သူ့လိုပဲချမ်းသာတဲ့တထေသားတွေတယောက်တယောက်မှာသူတို့ကအချမ်းအယံဒီတကယ်ချင်းသဘောမျိုးပေါ့၁၀ယောက်စီ၁၀ယောက်စီရှိတော့အလုံးသူက5ချိတ်ဟောပေါ့လေ55ယောက်ပေါ့ဟုတ်လားသူတို့5ယောက်နဲ့နောက်ထပ်50နဲ့အကုန်လုံးအဲ့ဒါသူယဟန်ပြူသွားပြီဆိုတော့ကျန်တာတွေကလည်းဒါမြင့်မြတ်တဲ့ကိစ္စပဲဆိုပြီးတော့ယုံကြည်မှုနဲ့ယဟန်ပြူကြတာနောက်အကုန်လုံးယဟန်တာတွေဖြစ်ကြတာဘာဖြစ်လို့သူတို့အုပ်စုမသူကခေါင်းဆောင်ပဲတကယ်ကတော့ဒီလိုလွယ်လွယ်ကူကူနဲ့တရားရသွားတော့ဆိုတော့တစ်ချိန်လုံးကဒီအနာဝိဇ္ဇာနိကမ္မနိမင်္ဂလာအမှုပြုတဲ့ကောင်းမှုကိုပြုရင်းနဲ့လေးနဲ့တဲ့အတိညာဒီစိတ်တန်တန်မှာဖြစ်ခဲ့ဘူးတယ်ဒီဥစ္စာလေးတွေကပြောစရာအလွန်ကောင်းတယ်အဲ့ဒါဘဝတစ်ခုတုန်းကသူကဘာလုပ်တုံးဆိုတော့သူကခေါင်းဆောင်ပြီးတော့သူ့ရဲ့တကယ်ချင်းနော်သူပါဆို55ယောက်ပေါ့နော်အဲ့ဒါဘာလုပ်ကြတုံးဆိုတော့ခုခုရမဲ့သေးတဲ့လူတွေတကြိုမဲ့လူတွေမရှိတာတွေရှိလည်းပဲသူတို့ဝိုင်းဝန်းပြီးတော့တကြိုတဲ့ကိစ္စကိုလုပ်တာဟုတ်လားအဲ့ဒါတင်းကြိုင်းမှာမြင်းမြုပ်တယ်မီးရှို့တယ်အခါအားလျော်စွာအခြေအနေရသူတို့အကုန်လုံးလုပ်ကြတာပေါ့နော်အဲ့ဒါဒီနေ့မှာတော့အဲ့ဒီလိုအလောင်းကောင်ကိုသူတို့ဝိုင်းဝန်းပြီးတော့မြုပ်ကြရင်နဲ့ပြန်တဲ့လူတွေကမီးရှို့ထားခဲ့တော့ပြန်သွားကြတာပေါ့အဲ့ဒါယတတထေသားအလောင်းကသူတယောက်တည်းတင်းကြံကုန်းမှာကြံတယ်ဒီအလောင်းကြီးကိုကြည့်နေတယ်မိတွေလောင်းသွားတယ်အလောင်းကြီးကြည့်နေတယ်နော်အလောင်းကြီးကနော်သူ့စိတ်ထဲမှာအလွန်မ
နှစ်သာရကင်းမဲ့တဲ့လောကကြီးပါလားဆိုတာကိုသိဖို့အတွက်ဆက်သွယ်ပေးလိုက်တဲ့အရာကြီးလို့ဆိုရမယ်။ကြည်နေတာဒီအလောင်းကြီးကိုကြည်နေတာပဲ။ဒီအလောင်းကြီးရဲ့တန်ဖိုးမဲ့ပုံကိုမြင်ရင်းနဲ့သူ့ကိုယ်သူလည်းတန်ဖိုးမဲ့တယ်လို့မြင်မယ်။လောကမှာရှိတဲ့လူတွေအကုန်လုံးကတန်ဖိုးမဲ့တယ်လို့မြင်မယ်ပေါ့နော်။အဲ့ဒီမှာသူအတုပတင်ညာကိုရတယ်တဲ့။နော်အတုပကိုအကြောင်းပြုပြီးတော့အလွန်ထိရောက်တဲ့အသိဉာဏ်ရသွားတာပေါ့နော်။အဲ့ဒါနဲ့သူအိမ်ပြန်ပြီးတော့သူ့တငယ်ချင်းတွေကိုသွားခေါ်တယ်။သူ့အဖေတို့အမေတို့သူ့မိန်းမတွေကိုခေါ်လာပြီးတော့အဲ့ဒီလိုအသိဉာဏ်မျိုးရအောင်အဲ့ဒီအလောင်းကြီးကိုကြည့်ခိုင်းတယ်။အဲကျန်တဲ့လူတွေလည်းကြည့်တော့သူ့လိုပဲအသိဉာဏ်ရတယ်။လောကီအသိဉာဏ်ပေါ့နော်။အဲ့ဒီဉာဏ်ကိုရအောင်လုပ်ခဲ့ဘူးလို့အခုဒီမှာစီမီးရောင်အောင်မှာအလွန်လှပတဲ့အမျိုးသမီးတွေနော်အိပ်ပျော်နေကြတာကိုကြည့်ပြီးတော့သူ့စိတ်ထဲမှာဒါတွေကဘယ်လိုဖြစ်နေလဲ။အပူတွေအလောင်းတွေဆင်းရဲမှုကိုဖြစ်စေတဲ့အရာတွေလိုပဲမြင်တာ။ဟုတ်လား။ဒါပါလေ။ဓာတ်တတိလိုက်လာတာပေါ့နော်အဲ့တော့သူတို့ရဲ့ဒီအနာဝဇန်ဒီကမ္မဏိမင်္ဂလာဟုတ်လားဒီအပြစ်ကင်းတဲ့အလုပ်တွေကိုလှုပ်ရင်းနဲ့ဘာဖြစ်သွားတာလဲတရှင်းတက်ပြီးတော့အသိဉာဏ်နေမြင့်မားသွားတာပေါ့နော်အဲအဲ့ဒါကြောင့်မလို့ဒီအနာဝဇန်ဒီကမ္မဏိမင်္ဂလာနဲ့ပတ်သက်ပြီးတော့ဒီသူသေးကိုတင်းညိုတဲ့ကိစ္စတွေကိုလည်းပဲပုံပုံတို့နော်မြင့်မြတ်တဲ့လုပ်ငန်းကိစ္စတစ်ခုအနေနဲ့နားလည်ပြီးတော့စူးစမ်းနိုင်ဖို့လိုတယ်ပေါ့နော်နောက်ပြီးတော့ပုံပုံတို့ဘာပြောဖို့စဉ်းစားထားတုံးဆိုတော့ဝေယဝိဆတ်လုပ်ငန်းကိုလည်းပဲဒီအနာဝိဇ္ဇာနေကမ္မဏိမင်္ဂလာတဲ့ကိုထည့်သွင်းထားတယ်။နော်ဝေယဝိဆတ်ဆိုတာလည်းပဲ ਨੇ ပဲအလွန်ကြည်တော့နော်သူများလှူတယ်တန်းတယ်ဆိုရင်ဝိုင်းဝန်းပြီးတော့ဆောင်ရွက်တယ်။နော်တရားစခန်းမွေးတွေဘာတွေဖြစ်အောင်လုပ်တဲ့ခါမှလည်းဝိုင်းဝန်းပြီးတော့ဆောင်ရွက်ကြတဲ့နေရာထိုင်ခင်းတန်ရှင်းရေးအစအသအရာရာအကုန်လုံးလိုအပ်တာမှန်သမျှဖြည့်ဆည်းပြီးတော့လှုပ်ကြ၊ကိုင်းကြ၊ပြောကြ၊ဆိုကြဒါပဲလုပ်တာတော့ဝေယဝိဆတ်။အဲ့ဒီဝေယဝိဆတ်ကုသိုလ်ဟာလည်းပဲအနာဝိဇ္ဇာနေကမ္မဏိမင်္ဂလာပဲလို့နားလည်ရအဲ့ဒီဝေယဝိဆတ်နဲ့ပတ်သက်ပြီးတော့ပုံပုံပြောဖို့ဒီမှာမှတ်ထားတာလေးကဟိုပါယတိမင်းနဲ့ဥတ္တရလူလင်ဆိုတာလေးကဝိမာဏဝိထုပါဠိတော်မှာနည်းနည်းထင်ရှားတယ်ပေါ့ပါယတိမင်းဆိုတာကမြတ်စွာဘုရားပြိဋိနိဗ္ဗာန်စံပြီးတဲ့နောက်မှာစံကျယ်တဲ့တရားစကားကိုပြောတတ်တဲ့ရှင်ကုမာရကတ္တပမထေရဲ့ခြေချွတ်မှုကြောင့်အတိမံအမြင်မှန်ကိုရတာသူကငကောကမိစ္ဆာအယူရှိတဲ့မင်းတစ်ပါးပေါ့နော်ရှင်ဘဝနောက်ဘဝကိုမယုံကြည်ဘူးလူအသေးပြင်းပြီးတာပဲဆိုပြီးတော့ပါယတိတုတ်တန်ဆိုတာဥစဉ်တို့ဒီကနေ့ကမဟာဝကပါဠိတော်ထဲမှာအလွန်မထင်ရှားတယ်။နော်လူတယောက်သေးပြီးနောက်ထပ်ပြီးတော့ဘဝတစ်ခုဖြစ်တယ်ဆိုတာသူကလက်တွေ့ဆန်းတာအလွန်မရက်ဆက်တယ်ကြမ်းတမ်းတယ်။နော်တေတံအပြစ်တင်တဲ့ရာဇောသားတွေကိုအိုတဲ့ထဲအဘဝသေရင်နဲ့အလုံးပိတ်အောက်ကမီးနဲ့ရှို့အသက်ဘယ်နာကထွက်သွားတယ်လို့ကြည်ရတဲ့။ဘယ်နာကမှထွက်သွားတာမတွေ့တဲ့အတွေ့အကြုံနောက်ဘဝဆိုတာမရှိဘူးလို့သူကအဲ့လိုတွေလှုပ်တာဟုတ်လားပြီးတော့တေတံကြတဲ့လူကိုအသက်ဘယ်နာလေးကသွားတယ်လဲဆိုတော့တေဂာနီအနေထားလေးထိရောက်အောင်ရေကုန်လေးတွေကစအကုန်ခွာတစစီအကုန်လုံးဖြည့်ရဲပြီးတော့ရှာတယ်ကဲလူကိုအဲ့လိုလှုပ်တာအဲ့ဒီဘင်းရင်ဟုတ်လားနောက်တော့ရှင်ကုမာရကတ္တပကဥပမာပေါင်းများစွာနဲ့သူ့ကိုအမြင်မှန်ရအောင်ခြေချွတ်တယ်အပြောကလည်းအလွန်ကောင်းတဘာဝကြကြပြောတတ်တဲ့အခါကျတော့မင်းကြီးကအတိမှန်အမြင်မှန်ရတော့သူဒါနာကောင်းမှုတွေဘာတွေပြုတယ်ပေါ့ဒါပေမဲ့သူကပြုတော့ပြုပါရဲ့ရွရွသေးသေးမရှိဘူးလေးအနဲ့မထားဘူးပေါ့နော်ဟိုတဆင့်ခိုင်းတဲ့လူကိုပဲပြစ်စလက်ခတ်ထားတာပေါ့အဲ့ဒါသူခိုင်းတာကိုလှုပ်ပေးရတဲ့ဝေယဝဆလှုပ်တဲ့ခေါင်းဆောင်ကဥဒ္ဒရလူလင်းနဲ့ဘီရင်ကြီးရဲ့အလှူကိုခေါင်းဆောင်ပြီးတော့သူဝေယဝဆဆောင်ရွက်ပေးတယ်ဟုတ်လားအဲ့ဒါသူတို့နှစ်ယောက်သေးတဲ့အခါကျတော့တကယ်လှူတဲ့အလှရှင်ဖြစ်တဲ့ပါယတိမင်းကြီးကစတုမာရီနဲ့ပြည်ပဲရောက်တယ်ဝေယဝဆလှုပ်တဲ့ဥဒ္ဒရလူလင်းကအော်ရင်းနာနှက်ပြီထီရောက်သွားတယ်ဟုတ်လားဘာလဲဒါဘာကွာသွားတာလဲဆိုတော့ဒါကျတော့စိတ်ထားကွာသွားတာပေါ့နော်ကိုယ့်ရဲ့စိတ်ထဲကတကယ်ကိုမြင့်မြတ်နုံနုံတန်ဖိုးထားပြီးတော့ဒီအလုပ်ရဲ့တန်ဖိုးကိုနားလဲပြီးတော့လုပ်တဲ့အနေအထားဒါကွာသွားတာပဲဟုတ်လားဒါကြောင့်ဝေဝိဆတ်နဲ့ပတ်သက်ပြီးတော့နော်အားရစရာကောင်းတဲ့နော်ဒါအဖြစ်အပျက်လေးတစ်ခုလို့ဆိုရမှာပေါ့နော်နောက်ပြီးတော့ဘုံဘုံဒီမှာဦးစားပေးပြီးတော့ပြောနေတာကဥပုံဆောင်သုံးတဲ့အလုပ်ကိုလည်းပဲအနာဝိဇ္ဇာနိကမ္မဏိမင်္ဂလာထဲမှာထည့်သွင်းပြီးတော့နားလည်ရမယ်။နော်ဥပောတ္ထဥပုံဆောင်နေ။အဲ့ဒီဥပုံဆောင်နိုင်တဲ့ပတ်သက်ပြီးတော့ဒါဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေဆိုရင်ဥပုံနေမှာဘာသာရေးစိတ်ဝင်စားကြတဲ့ပုံကိုယ်တွေကဥပုံဆောင်ပြီးတော့နော်ကိုနော်မြင့်မြတ်အောင်တန်ဖိုးရှိအောင်နော်ကောင်းတဲ့ဘာဝနာတရားတွေကိုပွားများတဲ့နေရာမှာအထောက်အကူပြုအောင်ဆိုတော့အလွန်ကောင်းတဲ့ရည်ရွယ်ချက်တင်တဲ့သူဥပုံဆောင်ကြတာတွေမရှိဘူးလား။ရှိတယ်။အဲ့ဥပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတော့နှစ်မျိုးဟောတာပေါ့နော်
ရှစ်ပါးသီလရှစ်ပါးဥပုပ်ဟောတာရှိတယ်ကိုးပါးသီလကိုလည်းဥပုပ်ဆိုပြီးဟောတာလည်းရှိအဲ့ဒီထဲမှာယဟန်နေကိုဟောတဲ့တုတ်တန်တွေရှိသလိုဝိသကအကြောင်းအမကြီးကိုဟောတာလည်းရှိတယ်တခြားနာမည်ရှိတဲ့နော်တရားတော်မတွေကိုဟောထားတဲ့တုတ်တန်တွေလည်းပဲတွေ့ရတယ်ဒီဥပုပ်နဲ့ပတ်သက်ပြီးတော့အဲ့ဒီမှာဝိသကကိုဟောထားတဲ့ဥပုပ်နဲ့ပတ်သက်ပြီးတော့သူဘာပြောထားအောင်ဆိုတော့နော်ဒီရှစ်ပါးသီလစောက်တည်ကြပြီဥပုပ်စောက်တည်ကြပြီဆိုလို့ရှိရင်ထားရမယ့်စိတ်ထားလေးမြတ်စွာဘုရားသင်ပေးတယ်အလိုသင်ပေးတော့ဆိုတော့နော်ယဟန္တာအရှင်မြတ်တွေဟာသူတစ်ပါးရဲ့အသက်ကိုမတတ်ကြဘူးသွေးစွန်းတဲ့လက်မရှိဘူးသူတစ်ပါးကိုနှိမ့်ဆက်ညှင်းဆဲတာမရှိဘူးသူတစ်ပါးရဲ့အသက်ကိုတပ်ဖြတ်တယ်ဆိုတာမရှိဘူးသူတို့ကသာဝရအဲ့ဒီကိစ္စကိုနော်စောင့်စည်းထားကြတယ်သာဝရစိတ်ကတမင်းစောင့်စရာမလိုပဲနဲ့လုံခြုံနေတယ်ပေါ့နော်အဲ့လိုယဟန္တာအရှင်မြတ်တွေဟာသူတို့ဘာအသက်ကိုမတတ်ဖြတ်ကြသလိုငါလည်းပဲဒီနေ့တနေ့သူတို့ဘာကိုနှိမ့်ဆက်ညှင်းဆဲခြင်းတပ်ဖြတ်ခြင်းမလုပ်ဘူးဒါကြောင့်မလို့ငါအရာတော်တယ်ယဟန္တာတွေနဲ့ငါအဓိပ္ပာယ်နေရာမှာအလွန်အလွန်ကြွားချပေမလို့သူတို့ဘာအသက်ကိုမတတ်ကြတဲ့နေရာမှာတော့တူးနေတယ်လို့စဉ်းစားမိတယ်ဥပုံဆောင်တဲ့ပုံကိုယ်တွေအဲ့ဒါရှစ်ပါးသလုံးအဲ့လိုစဉ်းစားမိနမခိုးဘူးနော်ကာမကိစ္စကိုရှောင်ကျဉ်နေအပြင်းမရှိရဟုတ်လားပြီးတော့ပါတော့လိန်ညာပြီးတော့မပြောဘူးရက်သေးတာမတောက်စားဘူးနေလွန်ညာတာမစားဘူးဟုတ်လားတော့တခြင်းဆိုတာတီးတာမဟုတ်တာကာတာခုံတာကိုယ်တိုင်လည်းမလိုဘူးကြီးရှုနားထောင်တာလည်းမရှိဘူးပြီးတော့လိန်တာချေတာဖိတာလိန်တာဒါတွေလည်းပဲမလိုဘူးနော်အင်းအဲ့လိုမျိုးမြင်သောနေရာမြတ်သောနေရာလည်းမနေဘူးဒီရှစ်ခုလုံးကိုတစ်ခုချင်းကိုစဉ်းစားရမယ်ယန္တာရှင်မြတ်တွေဟာဒီကိစ္စတွေနဲ့ပတ်သက်ပြီးတော့သူတို့ဟာလုံးဝပြည့်ပြည့်စုံစုံရှောင်ကျဉ်ကြတယ်စောင့်စည်းကြတယ်ကျင့်သုံးကြတယ်ငါလည်းပဲဒီနေ့တည့်ရက်ဒီပြည့်နေရာမှာသာယန္တာတွေနဲ့မတူလားဒီနေရာမှာတော့တူးနေတယ်လို့ကိုယ်အလုတ်ရဲ့တံပိုးကြီးမားပုံမြင့်မြတ်ပုံကိုအဲ့လိုလေးမြတ်စွာဘုရားဆင်ញင်ရမေးလို့အဲ့လိုလေးပြောတာနော်အဲ့လိုပြောပြီးတော့မြတ်စွာဘုရားဘာပြောလို့ဆိုတော့အဲ့လိုဖြူစင်တန်ရှင်းစွာစောင့်ထိန်လဲရတဲ့ဥပုပ်သီလဟာတဲ့နော်မြတ်စွာဘုရားခေတ်ကဒီမဇ္ဈိမဒေသမှာတိုင်ကြီး16တိုင်းရှိတယ်ပေါ့နော်ကိုယ်တိုင်ကိုယ်ဘရင်နဲ့ကိုယ်ပေါ့ဟုတ်လားအဲ့ဒီတိုင်ကြီး16တိုင်းကိုအစိုးရတဲ့ပိုင်ဆိုင်တဲ့လော်ဂီလို့ပြောရရင်တော့ဒါအလွန်မှကြီးကျယ်တဲ့လူချမ်းသာပေါ့ဟုတ်လားအဲ့ဒီချမ်းသာဟာဒီဥပုပ်သီလစောင့်ထိန်လို့ဖြစ်လာမဲ့အကျိုးကိုကြည့်လိုက်မယ်ဆိုရင်နော်16ပုံပုံလို့တပုံတောင်မမီဘူးတဲ့နော်ဥပုံစောင့်လိုက်ရလို့ဖြစ်တဲ့အကျိုးကျေးဇူးကတအားပြီးတော့ကြီးမားတယ်အဲ့ဒါကိုမြတ်စွာဘုရားနတ်ပြည်ရဲ့ချမ်းသာနဲ့ရှင်ပြီးတော့ပြောတယ်နော်လူချမ်းသာဆိုတာနတ်ချမ်းသာနဲ့ရှင်လိုက်လို့ရှင်အထီးကျန်ချမ်းသာလို့ဆိုရမေးတဲ့ဘာမှဆိုပြေမှုမရှိဘူးပေါ့နော်တကယ်ချမ်းသာလို့ပြောလို့မရဘူးဟုတ်လားအဲ့ဒါနဲ့တည်းရဲ့ချမ်းသာပေါ်မြတ်စွာဘုရားဟိုစတုမာတဲ့နတ်ကနေပြောတယ်နော်ဆိုကြပါစို့တာဝတိန္ဒာနတ်ဆိုလို့ရှိရင်သူတို့ပြသူတို့ဒီမှာတည့်ရက်ကဘုံဘုံတို့ဒီမှာနှစ်တရာကိုယ်ဒီမှာနှစ်တရာသူတို့ဒီမှာတည့်ရက်ပေါ့နော်အဲ့ဒါသူတို့တက်တန်းကဘယ်လောက်ကြာအောင်ဆိုနှစ်ပေါင်းတစ်ထောင်အဲ့ဒါမြောက်ကြည့်လိုက်လို့ရှိရင်36တန်းရှိတယ်လူသက်နဲ့ဆိုရင်တာဝတိန္ဒာနတ်တရာဟုတ်လား36တန်းရှိတယ်အဲ့ဒါနတ်ပြည်တစ်ခုချင်းမြတ်စွာဘုရားရှင်းပြနောက်ဆုံးပရဏနိမိတဝတ္တဝတ္တိနဲ့ဆိုရင်ဘုံဘုံခုနတော့ကကနန်းပေါင်းဆက်လေးနဲ့တွက်လာ။အဲ့ဒီပရဏနိမိတဝတ္တဝတ္တိနှစ်ပြည်မှာတရက်ကလူပြည်မှာဆိုလို့ရှိရင်နှစ်ပေါင်းသူက1600ရှိအေးတဲ့။နှစ်ပေါင်း1600မှာသူကတရက်ပဲရှိရပေါ့နော်။အဲ့ဒါသူတို့ရဲ့တက်တန်းကဘယ်လောက်ရှိတော့နှစ်ပေါင်း16000ရှိတယ်တဲ့။ရက်30ကိုတစ်လ12လကိုတစ်နှစ်နှုံးနဲ့သွားတာပေါ့နော်။အဲ့ဒါမြှောက်လိုက်တဲ့အခါကျတော့တန်ပေါင်း9216တန်းရှိဟုတ်လားပရဏိမိတဝတ္တဝတ္တိနတ်ပြည်ရဲ့တက်တန်းပေါ့နော်အဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်ခုနကတုန်းကပြောခဲ့တဲ့ဒီမင်းစည်းစိမ်ဟာဒီဥပုပ်ရဲ့စည်းစိမ်ကို16ပုံပုံလို့တပုံတောင်မမီဘူးဆိုတာလိုတောင်လိုနေသေးတယ်လို့ပြောရမှာနော်အဲ့ဒါမြတ်စွာဘုရားအဲ့ဒါလိုမျိုးဥပုပ်သီလကိုနော်မြင့်မြတ်တဲ့အကြောင်းစောင့်ထိန်သင့်တဲ့အကြောင်းကျင့်သုံးသင့်တဲ့အကြောင်းမြတ်စွာဘုရားအဲ့ဒီမှာဟောတာနော်ကိုယ်ကသီလကြတော့ဘာထည့်ရမလဲဘုန်းဘုန်းတို့နော်မေတ္တာနဲ့နေတဲ့အလေးအကျင့်ပေါ့နော်တတဝရရဲ့အပေါ်မှာနော်ကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်နဲ့နေတာဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်မေတ္တာပို့တဲ့လုပ်ငန်းကိုလည်းပဲအနာဝဇန်ဒီကမဏီမင်္ဂလာထဲမှာဘုန်းဘုန်းတို့ထည့်သွင်းလို့မရဘူးလားရတယ်အဲ့ဒါကြတော့ဘာဖြစ်သွားပြီတော့ပို့ပြီးတော့အဆင့်မြင့်သွားပြီဟုတ်လားတော့ဒီနေ့မှာဥပုပ်ရဲ့အကျိုးဥပုပ်သီလရဲ့အကျိုးနဲ့ပတ်သက်ပြီးတော့နော်လူသီးထင်ရှားတဲ့ကြော်ကြားတဲ့ဇက်တော်တစ်ပုဒ်ရှိတယ်ဘုန်းဘုန်းတို့လည်းဟောဖို့ပါတယ်ဆရာကြီးဥပုံညာရေးတယ်ရေးတယ်ပြတ်ဆက်ဆိုဟုတ်လားခင်ဗျာမာလာဇက်မင်းကုန်းစရောဘုရားကြီးဟောထားတာလည်းအလွန်မှနားလို့ကောင်း
နော်ဘုရားလောင်းကတခုသောဘဝတုန်းကအလွန်ဆင်းရဲတဲ့ဆင်းရဲသားတရားဆင်းရဲသားတရားပေါ့နော်အဲ့ဒါတထည်ကြီးတွေသွားပြီးတော့အလုပ်တောင်းတဲ့ခါကျတော့တထည်ကြီးကမင်းငါအိမ်မှာလှုပ်လို့မယ်ဆိုရင်ဥပုံဆောင်နိုင်မှာငါအလုပ်ပေးမှာငါအိမ်မှာရှိတဲ့လူတွေကဥပုံနေတိုင်းဥပုံဆောင်ကြရတယ်ဟာကျွန်တော်လည်းဆောင်မှမယ်ပေါ့နောက်မသိတဲ့ခါကျတော့ဥပုံနေဒီနေ့မှာရောက်ရောက်ချင်းသိမကြခင်ပေါ့နော်သူအလုပ်တွေတွန်းလုပ်ပြီးတော့နေ့လည်းဟိုအချိန်လွန်သွားပြီဆိုတော့မှသူများဥပုံဆောင်ကြတယ်သူကမစားရသေးဘူးဒါပေမဲ့ तू ကလည်းပဲတရားတရားရှိတဲ့ပုံကိုဆိုတော့ဥပုံကိုစောင့်လိုက်တဲ့အခါမှာတဏီကိုမစားရတာဖြစ်တဲ့အတွက်ကြောင့်နော်ခန္ဓာကိုယ်ကဖောက်ပြန်ပြီးတော့လေနာယောဂါထားပြီးတော့အဖေအလောင်းကအဲ့ဒီတရဲ့နေ့တစ်ချမ်းပေါ့နော်ဥပုံဆောင်ပြီးတော့သေသွားတာသေသွားတဲ့အခါကျတော့ तू သေခါနီးမှာဘယင်ကဒီအတိုင်းခံလှဲ့လေတာဟုတ်လားအဲ့လမ်းပေါ်သွားတာကို तू သေခါနီးမှာမြင်လဲရတယ်အဲ့ဒီအာယုံလည်းရှိတယ်သူ့မှာလည်းအလွန်စင်ကြယ်တဲ့ဥပုံကလည်းရှိတယ်အဲ့ဒါဘယ်ရောက်သွားအောင်ဆိုအမိဘုရားဝင်ရောက်သွားနေလားအဲ့ဒါနောက်တော့ဘုရင်ဖြစ်တော့ခါကျတော့ तू အမှတ်ရတယ်ဒီတထည်ကြီးစီမှာ तू ဥပုံဆောင်ခဲ့တဲ့နေတစ်ပိုင်းဥပုံလေးကိုအမှတ်ရတယ် तू ရှင်ဘုရင်ဖြစ်တာဒီဥပုံတစ်ပိုင်းလေးရဲ့အကျိုးလို့ तू ကသတိရတယ်ဒါပေမဲ့ तू များကိုလည်း तू ကမပြောချင်ဘူး तू ကဆင်းရဲသားဘဝလာတာဆိုတော့ဒါပေမဲ့ तू ကအမြဲတမ်းဟောကောင်းမှုများအလွန်မှအံ့ဩစရာကောင်းအောင်အားကိုးတိုက်တယ်ဒါကို तू အမြဲတမ်းဥဒန်းကျူးတယ်အဲ့ဒါကိုမိဖုရားကြီးကအဓိပ္ပာယ်မသိဘူးသိချင်တယ်အဓိပ္ပာယ်သိချင်တဲ့အခါကျတော့ပါလို့တုံဆိုတော့ဆတ်တာတဲ့နဲ့ပေါင်းတယ်ဆတ်တာတဲ့ရဲ့နာမည်ကခင်ကမာလာတဲ့ဟုတ်လားနဒီအကြောင်းအရာလေးကနောက်မှာအရင်ထင်ရှားတာပါတော့ရှင်အနန္ဒာအလောင်းကအလွန်ဆင်းရဲတဲ့ရေးသေးဟုတ်လားသူပက်ဆန်လေးတပဲတကားမဟုတ်ကြဖွက်ထားတာလေးကိုသူသွားယူတာလေတချင်းတကျော်ကျော်နဲ့နေပူဘူးနဲ့အမုံပါပါပါအဆောင်မပါနောက်အပေါ်ကဘူးအောက်ကဘူးအဲ့ဒါကိုဘီရင်ကြီးကအံ့ဩပြီးတော့ခေါ်မေးတာပက်ဆန်လေးတပဲသွားမစဩတနာလွန်းတို့သွားမယူနဲ့ငါနှစ်ပဲပေးမယ်အပြင်ကြီးပေးတဲ့နှစ်ပဲလေယူပါမေသူဟာလည်းမစွန့်နိုင်ဘူးနောက်ဆုံးတထောင်ပေးမယ်အဲတထောင်လေးယူမယ်သူတပဲလေးလည်းသွားပြီးတော့အပဲဝက်တပဲတောင်မဟုတ်ဘူးနော်ဖဲဝက်လေးလည်းသွားယူပေးရစီနောက်တော့သူ့ကိုထင်းနှန်းစည်းတိမ်တဲဝက်ခွဲပေးတယ်ဒါဘဝပါခဲ့တဲ့ရေစက်တွေကြောင့်ပေါ့လေဟုတ်လားထင်းနှန်းစည်းတိမ်တဲဝက်ခွဲပြီးတော့လည်းထင်းနှန်းစည်းတိမ်တဲဝက်တော့ယူတယ်အဲ့ဒါသူအရှင်မင်းအဲ့ထင်းနှန်းစည်းတိမ်တဲဝက်ရပြီမှအဲ့ဒါကိုအချမ်းရံနေနဲ့သွားပြီးတော့အဲ့ဒီပဲဝက်ကလေးကိုသွားယူသေးတယ်ဆိုရှင်အနန္ဒာလောက်နောက်ကျတော့ဘီရင်ကြီးကိုသူကတတ်မယ်နော်တိုင်းပြည်ကိုနှစ်ယောက်ခွဲအုပ်နေရတာစီးတိမ်မပြည့်ဝဘူးတတ်မယ်တော့သူ့စိတ်ကအဲ့လိုဖြစ်တယ်တန်တဲ့နဲ့ခုတ်မယ်ဆိုတော့သုံးချိန်တိတိအဲ့လိုလုပ်တယ်သူကြီးသူကြောင့်သူ့မှာဒီလောက်ကြီးဆင်းရဲတဲ့အနေအထားနဲ့ချမ်းသာတဲ့အနေအထားကိုရောက်တာဒါကိုသူလောဘအလိုလိုက်ပြီးတော့လုပ်တော့နောက်ဆုံးသူ့အတူထိတ်လန့်သွားတယ်အလွန်ကြီးတဲ့တန်ဝေကရပြီးတော့အပြင်ကြီးကိုတောင်းပန်ပြီးတော့တောထွက်သွားတယ်အဲ့ဒါအဲ့ဒါမှတက်ကမင်းဆိုတာသူ့တန်တာမှာဖြစ်တဲ့လောဘရဲ့ဆိုးဝါးပုံကိုမြင်ပြီးတော့ဒီလောဘကိုငါအမြင့်ဖြတ်မယ်ဆိုတဲ့သဘောမျိုးနဲ့လှုပ်သွားတာပေါ့နော်ဟုတ်လားဒါကသူကဇလန်းရဲ့တပိုင်းစောစောတုန်းကပြောတဲ့ဥပုပ်ရဲ့အကျိုးကသူကတမျိုးဟုတ်လားမိဖုရားကြီးကဒီဥဒန်းကျူးကျူးနေရအောင်မသိဘူးမသိတော့သိချင်တယ်သိချင်လို့ဘင်းကြီးမေးတယ်ဘင်းကြီးကမပြောဘူးအဲ့ဒါနဲ့ဆတ်တာတဲ့နဲ့ပေါင်းတယ်ဆတ်တာတဲ့ကပြောခင်ကမာလာဘာဖြစ်လို့ဆတ်တာတဲ့နဲ့ပေါင်းတော့ဆိုတာဆတ်တာတဲ့ကိုနော်ဘင်းကြီးကဆတ်တာတဲ့နဲ့ပတ်သက်ပြီးတော့မိဖုရားကြီးကိုပြောဖို့တာရှိတယ်နော်ဒီကောင်ကနော်တကယ်ဆိုလို့ရှိရင်ဒီမွေးမွေးတွေပါတွေကိုနော်နှုတ်ပြီးမှရိတ်တာမဟုတ်ဘူးပေါ့အခုရိတ်ပြီးမှနှုတ်တဲ့အခါကျတော့နှုတ်ပြီးဆိုရင်နာတယ်ပေါ့နော်အဲ့ဒါကြောင့်မလို့ပြီးကနေမှငါ့ကိုအလွန်နှိပ်စက်တဲ့ကောင်အဲ့ဒါငါဒီကောင်ကိုငါခေါင်းတောင်ဖျက်ချင်တယ်ပေါ့ဘီရင်ကြီးကမိဖုရားကြီးကိုပြောတယ်အဲ့ဒါမိဖုရားကြီးကအဲ့ဒါကိုသိတဲ့အခါအေးဆက်တာတွေကိုခေါ်ပြီးတော့မင်းနောက်ကိုဘီရင်ကြီးရဲ့ဆံမုတ်ဆေးကိုပြင်ပေးလို့ရှိရင်မင်းအရင်နှုတ်ပြီးတော့မှရိတ်အဲ့လိုနီးလေးပေးလိုက်တယ်အဲ့တိုင်ခိုင်းတဲ့အတိုင်းလို့တော့ဘီရင်ကြီးကသဘောကျသွားပြီးတော့ကဲမင်းလိုတဲ့စုကိုတောင်းလိုတဲ့စုကိုတောင်းဆိုတဲ့စကားလာမယ်ဆိုတော့မိဖုရားကြီးကတိလို့ဟုတ်လားတကယ်လို့လိုတဲ့စုကိုတောင်းပါဆိုရင်ဘင်းကြီးဥဒန်းကျူးတာဘာလဲဆိုတဲ့အဲ့ဒီအတိတ်ပဲကိုမေးခိုင်းတာမင်းကငါစုတွေလက်တွေအများကြီးပြေးမှာငါအဲ့ဒီအတိတ်ပဲသိချင်တယ်ဟုတ်လားအဲ့ဒါနဲ့ခင်ကမလားအဲ့လိုမေးတဲ့ခါကျတော့ဘင်းကြီးကမထူးပါဘူးဆိုပြီးတော့သူ့တယောက်တည်းမပြောဘဲနဲ့တိုင်းသူပြည်သားအကုန်စုဝေးပြီးတော့မှပြောတယ်တော့တစ်ချိန်လုံးကဆင်းရဲသားတယောက်ဖြစ်ခဲ့တာနေ့တစ်ပိုင်းဥပုံစောင့်ဝင်လို့သူဒီအကျိုးကျေးဇူးကိုရတာဒါကြောင့်တရားကိုကုသိုလ်ကောင်းမှုကိုအားကိုးကြဖို့အဲ့လိုမျိုးသူကတရားဟောရင်အကုန်လုံးကိုပြောတာအဲ့လိုလဲပြောလိုက်ရောကျန်တဲ့လူတွေကဘလောက်အသိဉာဏ်ရသွားတယ်ရမသွားဘူးတော့မသိဘူးစောစောကဆက်တာတဲ့ဖြစ်တဲ့ခင်ကမာလာတော့တကယ်ကိုပဲပါမီပါတဲ့ပုံကိုလို့ပြောရမယ်။အော်ကြည်စမ်းနေ့တစ်ပိုင်းလေးကောင်းမှုလုပ်တာတောင်ဒီလောက်အကျိုးကျေးဇူးများတယ်ဆိုရင်ငါလက်ကျန်နောက်ထပ်ငါလက်ကျန်ဘဝတစ်ခုလုံးမှာငါကောင်းတာကြီးလုပ်သွားတော့မယ်။ဟုတ်လား။အဲ့လိုကောင်းတာကြီးလုပ်သွားမယ်ဆိုဘယ်လိုလုပ်မလို့
အင်းတော်သားမွေးဘွားနဲ့နေလို့အဆင်မပြေဘူးဆိုပြီးတော့ဘင်းကြီးတွေတောင်းမှန်ပြီးတော့တခါတည်းသူကလည်းဘာလို့တော့ဖိမွန်တာဝင်ပြီးတော့ရစ်သစ်ဝစ်ပြီးတော့ကောင်းတဲ့အကျင့်ကိုကျင့်တာဟုတ်လားစောတော်ကတယောက်ကဘာတော့လောဘရဲ့သဘောကိုမြင်ပြီးတော့ကျင့်တာဟုတ်လားဒီလူကတော့ဘာတော့ကောင်းမှုရဲ့အကျိုးကိုမြင်ပြီးတော့ကျင့်တာအဲ့တော့ဖမုန်းတို့လောဘသဘောနဲ့ကောင်းမှုအကျိုးဆိုတော့လွန်ခဲ့တဲ့၈နှစ်လောက်ကဟောတာလေးရှိဟုတ်လားအဲ့တော့ဒါပါလေနော်ဥပုပ်ရဲ့အကျိုးကျေးဇူးခုနကမြတ်စွာဘုရားဘယ်လိုဟောတာတော့ဒီ16အတိုင်းကြီး16အတိုင်းကိုနော်အုပ်ဆိုးရတာဟာဒီဥပုပ်ရဲ့အကျိုးကျေးဇူးကိုကြည့်မယ်ဆိုရင်16စိတ်စိတ်လို့တစ်စိတ်တောင်မမီဘူးလို့ပြောတာဟုတ်လားအဲ့တော့ဒါကခင်ဗျာမလာဇက်လေးကိုဘုံဘုံကပြောဖို့လို့နော်ဒီထဲမှာတို့ထားအဲ့တော့ဘာလဲအနာဝဇန်ဒီကမ္မဏိမင်္ဂလာဆိုတာနော်လမ်းဖောက်တယ်တရားစောက်တယ်ဇေယျစောက်တယ်သစ်ပင်စိုက်တယ်ဥယင်ပန်းပန်းစိုက်တယ်ဟုတ်လားတခိတာတတ္တဝါတွေကိုကဲစေတယ်ကူညီတယ်တော့တည်တဲ့လူတွေကိုသင်ကြိုးတယ်ကုသိုလ်ကောင်းမှုသူများပြုရတဲ့နေရာမှာဝိုင်းဝန်းပြီးတော့ဆောင်ရွက်ကြတယ်အများကြီးပါပဲအကုန်လုံးခြုံပြောမယ်ဆိုရင်တော့လောကရဲ့ကောင်းကျိုးကိုဆောင်ရွက်တာပေါ့နော်လူလောကကောင်းကျိုးဆောင်ရွက်တာပြီးတော့ပါတော့ဥပုံဆောင်တယ်နဲ့ဒီဥပုံဆောင်တယ်ဆိုတာလည်းပဲအလွန်ပြောကျင်တဲ့အဲ့ဒီအဘယ်လေးကိုအဲ့ဒါပါတော့ဆိုတော့ဒီမလိုလားအပ်တဲ့စိတ်ရဲ့အညစ်အကြေးတွေကိုဖြစ်စေနိုင်တဲ့အနှောင့်အယှက်တွေကိုသူကဖယ်ရှားတဲ့သဘောပဲလေညသာမစားဘူးဆိုတာနဲ့ညသာအတွက်လိုအပ်မဲ့ကိစ္စတွေကအကုန်လုံးဝန်ကပော့တော်တာဒီခေတ်ဆိုရင်ပိုးတောင်မှအကျိုးကျေးဇူးကတည်သေးတယ်သူကအစားလျှော့ရင်ကျန်းမာရေးကကောင်းမယ်လေညနေပိုင်းမစားလို့ရှိရင်ဟုတ်လားကျမကြီးရှူတော်ကပဲကြည်ကြည်နော်မြင့်မြတ်တဲ့အလုပ်ကိုလုပ်ဖို့အတွက်အချိန်ရဖို့ဆိုတဲ့ရှူတော်ကပဲကြည်ကြည်ဟုတ်လားကာမကိစ္စကိုစိတ်ထဲကနေလျှော့ချနိုင်မယ်ဆိုတဲ့ရှူတော်ကပဲကြည်ကြည်ဟုတ်လားဝိကာလဘောဇနာရဲ့အသေးပဲရှိပုံကိုပြောပြတာနော်နင်ပြီးတော့ပါတော့တီးတယ်မှုတ်တယ်ကားတယ်ခုံတယ်ဒီပွဲလန်းသဘင်နဲ့ပတ်သက်ပြီးတော့လည်းဘာမှတကယ်တမ်းကကောင်းကျိုးကိုဖြစ်စေတာမဟုတ်ဘူးနော်မြတ်သောအကျင့်ရဲ့ခလုတ်ဆူးညောင်းနေလို့မြတ်စွာဘုရားဟောတယ်ဟုတ်လားအဲ့တော့ဗါလေဥပုံဆောင်နေဆိုတာမလိုလားအပ်တဲ့အညစ်အကြေးတွေကိုဖယ်ရှားတုတ်တင်ပြစ်တာလို့မဆိုနိုင်ဘူးလားဆိုနေနော်ဒါကြောင့်မလို့ तू ကလွန်ကြီးမားတဲ့အကျိုးကျေးဇူးကိုဖြစ်ပေါ်စေတာအကုန်လုံးကတကယ်တမ်းပြောရရင်တဘာဝတရားတွေကြီးပဲဟုတ်လားကောင်းစီတတ်တဲ့တဘာဝကောင်းစီတဲ့ဆိုးစီတတ်တဲ့တဘာဝကဆိုးစီတဲ့ဟုတ်လားအဲ့လိုဆောင်စည်းတဲ့ဓာတ်တဘာဝပါတော့ကောင်းစီတတ်တဲ့ဓာတ်တဘာဝတွေပေါ့နော်ဟုတ်လားနောက်ဆုံးစိတ်ကိုပါတော့ပြီးတော့စောင့်သီးဖို့သူကအရင်သင့်အနေထားမျိုးပါဖြစ်တယ်သူကဟုတ်လားဥပုံဆောင်ထားတယ်ဆိုရင်ဟိုဘက်မှာတရားဘာဝနာပွားဖို့သူကအခြေအနေကောင်းတွေအကုန်လုံးဖန်တီးထားပြီးသားဟုတ်လားဆိုရပါစို့စိုက်တော်မယ်ပြိုးတော်မယ်ဟဲ့ဆိုလို့ရှိရင်မြေကိုတန်ရှင်းမယ်ထွန်မယ်ရက်မယ်ဟာတကြီးလေးကောင်းအောင်အကုန်လုံးမြေလေးကိုရွံ့အောင်ဣနေအောင်လှုပ်ထားမယ်ဟုတ်လားအဲ့ဒါဆိုရင်ပါတော့အရင်သင့်စိုက်ပေါ့ဘာဝနာတရားတွေဟူသောအပင်တွေစိုက်ဖို့အတွက်ဥပုပ်ကဘာလုပ်ထားအောင်အရင်သင့်မြေကိုပြင်ထားတာဒါကောင်းတဲ့ပေါ်တဲ့ဥမာလေးပြောလိုက်တာဟုတ်လားအဲ့တော့တစားတစားနဲ့ကိုယ့်ရဲ့ဒီအည်အသွေးတွေကိုဒီအနာဝဇန်ဒီကမ္မဏီမင်္ဂလာကိုကျင့်သုံးရင်းနဲ့ပုံပုံတို့တော့မြင့်တင်နိုင်မယ်ဆိုရင်လည်းမြင့်တင်လို့ရတယ်အဲအဲ့ဒါနဲ့ပတ်သက်ပြီးတော့နော်ဏီကုံပိုင်းကျန်တဲ့အချိန်လေးမှာနော်ပုံပုံပြောဖို့စီစဉ်ထားတာလေးကနော်ဓမ္မပဒပါဠိတော်မှာနော်မှတ်တမ်းတင်ထားတဲ့ဂါထာလေးတစ်ပုဒ်ရှိတယ်နော်အဲ့ဒီဂါထာလေးကိုပဲအကြောင်းပြုပြီးတော့ပုံပုံတို့ရဲ့အနာဝဇန်ဒီကမ္မဏီမင်္ဂလာရဲ့နော်လေးနဲ့ကျေပြန့်ပုံလေးကိုလည်းပဲနော်တနည်းနားလေလို့ရမယ်ပေါ့နော်ဒါကြောင့်အဲ့ဒီဂါထာလေးကိုပြောမယ်အဲ့ဒီဂါထာလေးဘာကြောင့်ဟောရသလဲဆိုတဲ့အကြောင်းအရာလေးကိုလည်းပြောပြခြင်းတယ်အဲ့ဒီဂါထာလေးဟောရခြင်းရဲ့အကြောင်းအရာကအနာဝဇန်ဒီကမ္မဏိမင်္ဂလာနဲ့သူကဓာတ်ရိုက်ပတ်သက်ဆက်ဆက်နေဒီမင်္ဂလာအကြောင်းကိုပြောမယ်ဆိုတော့ဒီမင်္ဂလာနဲ့ဆက်ဆက်တဲ့အကြောင်းအရာလေးတွေလည်းဖုံဖုံတို့ရှားတာပေါ့ဟုတ်လားဖုံဖုံတို့အညတရဗြဟ္မဏဝုထုဆိုပြီးတော့မလဝတ်ထဲမှာမှတ်တမ်းတင်ထားတယ်တာဝတိမြို့ထဲမှာနပုံနာတယောက်ရှိတယ်အပင်ကွာလဲစိတ်ကောင်းနှလုံးကောင်းရှိတဲ့ပုံကိုလို့နော်သူ့ရဲ့ဖြစ်ရက်ကိုကြည်ရင်သိနိုင်တယ်ပေါ့နော်အဲ့ဒါဘာလို့တုံဆိုတော့ဒီနေ့သူ့အိမ်ရှိမှာနော်ယဟန်နေရဆွမ်းကံဝင်မယ်ဆိုတော့သင်္ကန်းယုံညာသင်္ကန်းယုံတဲ့အခါကျတော့မြက်ပင်မှာနှင်းလေးတွေကကြားနေတဲ့အခါကျတော့သင်္ကန်းမှာနှင်းလေးတွေရွှဲတွေ့တွေ့တော့ဩမြက်ပင်တွေတစ်ပင်တွေကိုင်းပင်တွေရှိတာမကောင်းပါဘူးဆိုပြီးတော့ထွက်ပြီးတော့အဲ့ဒီဟာမြက်တွေကိုသူရှင်းတယ်တန့်ရှင်းသွားတာပေါ့နော်မြေပြောင်ပြောင်လေးဖြစ်သွားတယ်။အဲ့ဒါရန်တွေကဒီလိုပဲသင်္ကန်းယုံညာနောက်နေတယ်။သင်္ကန်းယုံတော့တခါကြည့်ပြန်တော့ဘာတွေ့တုံဆိုတော့ဖုံလေးတွေပေတာကိုတွေ့ရတယ်။တခါလေးလဲဖုံနဲ့ထိမိတာပေါ့။အဲ့ဒါဖွေးဖွေးတွေတင်းတယ်။အော်မကောင်းဘူးဆိုပြီးတော့ဒါမကောင်းသေးဘူးဆိုပြီးတော့ဘာလုပ်တုံဆိုတော့သဲတွေမြစ်ထဲကနေထမ်းပြီးတော့သဲတွေခင်းတာ။သဲကြတော့ဖုံနဲ့အများကြီးတန့်ရှင်းသွားပြီလေ။နော်သဲလေးကောင်းကောင်းလေးခင်းတာဆိုတော့ဟုတ်နေဟုတ်လား။အဲ့နဲ့သဲလေးတွေခင်းတာအဲ့ဒါကသူကြည့်ပြီးတော့ပီတိဖြစ်တယ်အဲ့ဒါနဲ့နောက်နေ့တွေကြတော့တဖြည်းဖြည်းနဲ့ຫນွေကရောက်လာသလားမသိဘူး။နေကပူလာတယ်စွန့်ကန်ကနေ
ရဟန်းတော်တွေနေပူတာကြည်စမ်းဆိုပြီးတော့အဲသဲခင်းလာတဲ့အာမရဘာလို့ဆိုမန်တက်ကလေးထိုးတယ်တဲ့လေးစင်တိုင်းမန်တက်ကလေးအရှိတ်ကလေးရတော့တတ်တာလားပေါ့နော်အဲ့ဒါ तू ဘီတီဖြစ်တယ်အဲ့လိုနဲ့နောက်တစ်ဖြည်းဖြည်းနဲ့ तू မန်တက်ကမိုးရတဲ့အခါကျတော့အခြေအနေကတိတ်ပြီးတော့မကောင်းမြန်မှုဖြစ်တယ်မိုးယိုတာပေါ့အဲ့တော့ gain မထူဘူးဆိုပြီးတော့ तू ခိုင်ခိုင်မာမာဇေယျကလေးဆောက်တယ်ခေါင်လေးပါလေးနဲ့ဆိုတော့မိုးလည်းမယိုတော့ဘူးဟုတ်လားလို့ဇေယျကလေးဆောက်ရနော်အစပါတော့မြက်ပေါက်တဲ့အဆင့်ကနေတက်လာတာဟုတ်လားမြက်ပေါက်တယ်မြက်ပေါက်တာကနေဖုံလူတာမကြိုက်လို့သဲခင်းတယ်နေပူတာမကြိုက်လို့မန်တက်ဆောက်တယ်မိုးရွာတာမကြိုက်လို့ဘာလို့တော့မန်ဇေယျဆောက်လိုက်တယ်ဟုတ်လားအဲ့ဒီဇေယျကလေးဆောက်ပြီဆိုတော့သူ့စိတ်ကဘာဖြစ်တော့အော်ငါဇေယျကလေးတောင်ဆောက်နိုင်သွားတယ်ဟုတ်လားအဲ့တော့ဖျားမှုရှိတဲ့တန်ခါကိုပင့်ပြီးတော့ငါအနှုမောဒနာပြိုးမှာပဲသူ့သူဝမ်းသာလားဆွန့်လေးပါကတ်ချင်တယ်အဲ့ဒါနဲ့ဖျားမှုရှိတဲ့တန်ခါပင့်ပြီးတော့သူ့ဇေယျရေသေးချာပေါ့နော်ဒီခေတ်လို့ပြောမှာဆိုရင်နော်ဟုတ်လားအဲ့လိုပြင်ပြီးတော့အဲ့မြတ်စွာဘုရားကိုသူလှုပ်ခဲ့တဲ့အကြောင်းအရာလေးတွေကိုရှောက်တော့အဲ့ဒါမြတ်စွာဘုရားသူ့ကိုဂါထာလေးတစ်ပုဒ်ဟောတယ်။အဲ့ဒီတကကြီးအမှုပြုတဲ့ပေးသက်ကိုပေါ့နော်။ပါဟောတော့ဆိုတော့အနုပုပ္ပေနမေတာဝီထောကံထောကံခန္တီခန္တီကမ္မရာရဇတတ်တေဝနိဒမေမလမတ္တနောတဲ့။ဦးဇင်းတို့ငငယ်ကအလွန်သဘောကျတဲ့ဂါထာလေးပေါ့နော်။အနုပုပ္ပေနမေတာဝီထောကံထောကံခန္တီခန္တီကမ္မရာရဇတတ်တေဝနိဒမေမလမတ္တနော။ကမ္မာရောပရိန္ဒေတိရဇတတငွေဤမလန်းအညစ်အကြေးကိုနိဒမေဤဝတဖြည်းဖြည်းချင်းထုတ်တဲ့ကဲ့သို့မေတာဝီပညာရှိသည့်အနုပုပ္ပေနအစဉ်သဖြင့်ထောကံထောကံအနှဲငယ်အနှဲငယ်ခဏီခဏီခဏတိုင်းခဏတိုင်းအတ္တနောမိမိတန်ထာနေတန်တန်၌ဝိဇ္ဇမာနထင်ရှားရှိသောမလန်ကိလေသာအညစ်အကြေးကိုနိဒမေတဖြည်းဖြည်းထုတ်ရ၏တဲ့ဟုတ်လားဟိုငွေတဲ့ပစ္စည်းတွေလောက်ကြတဲ့ brain တဲ့တွေရွှေတဲ့ပစ္စည်းတွေကိုလောက်ကြတဲ့ brain တဲ့တွေဟုတ်လားအဲ့ဒီရွှေတို့ငွေတို့ရဲ့အညစ်အကြေးကိုသူတို့ကဘယ်လိုတော့တဖြည်းဖြည်းချင်းလေးထုတ်ရတယ်။ဟုတ်လားငွေမှာကပ်နေတဲ့အညစ်အကြေးကိုသူတို့နီးပညာသူတို့နီးဟန်နဲ့ဘယ်လိုတော့တဖြည်းဖြည်းနဲ့ထုတ်ရတယ်။ထုတ်ပါများတဲ့အခါကျတော့ငွေသားလေးကြီးတန်တန်လေးကျန်တယ်။တန့်ရှင်းတော့နော်လဝလက်စားပဲဖြစ်ဖြစ်နော်အစင်တစားပဲဖြစ်ဖြစ်လှုပ်တဲ့နေရာမှာကောင်းကောင်းလေးလှုပ်လို့ရတယ်။နူးညံ့တဲ့သိမ့်မွေတဲ့ကြိုက်တယ်လို့လှုပ်လို့ရသွားတယ်နော်ရွှေဆိုလို့ရှိရင်ပျော့ပျော့လေးလို့တောင်ထင်ရလောက်အောင်ထိကြိုက်တယ်လို့လှုပ်လို့ရတဲ့အနေအထားရှိသွားတာပေါ့။အညစ်အကြေးကင်းသွားတာဟုတ်ဟုတ်လားအဲ့ဒါကိုမြတ်စွာဘုရားဥမာပေးတာနော်ပရိန္ဒေဟာငွေရဲ့အညစ်အကြေးကိုတဖြည်းဖြည်းချင်းထုတ်တယ်လို့တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဟာအစဉ်အတိုင်းလေးတဆင့်ပြီးတဆင့်တက်ပြီးတော့ကိုယ့်ရဲ့စိတ်မှာစွဲနေတဲ့တတန်တရာလုံးကညှိနေတဲ့နော်အညစ်အကြေးကိုနော်အခွင့်ရတိုင်းအခွင့်ရတိုင်းအခြေအနေပေးတိုင်းအခြေအနေပေးတိုင်းဘာလို့ရမလို့နည်းနည်းချင်းထုတ်တဲ့ဟုတ်လားနည်းနည်းချင်းထုတ်ရမေးတဲ့နော်ခဏေခဏေခဏတိုင်းခဏတိုင်းဆိုတာအခွင့်ရတိုင်းအခွင့်ရတိုင်းလို့အတိဘယ်ကိုအဲ့လိုလေးနားလဲရပါတော့အဲ့လိုဘုံဘုံတို့တော့အခွင့်ရတိုင်းအခွင့်ရတိုင်းကြိုးစားမယ်ဆိုလို့ရှိရင်ဘာဖြစ်သွားနိုင်တော့နောက်ဆုံးအညစ်အကြေးလုံးဝကင်းတဲ့ပုံကိုဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်နေဟုတ်လားအဲ့ဒါအဲ့ဒီတရားလေးကိုလည်းဟောလိုက်ရောနော်အဲ့ဒီပရိန္ဒေဟာတောတာအဲ့ဒီပုံနာတောတာပန်ဖြစ်သွားတယ်ဟုတ်လားတောတာပန်ဖြစ်သွားပြီဆိုတော့မင်္ဂလာကဘလို့ဖြစ်သွားပြီတော့အလွန်ကိုပဲကြီးကြီးမားမားပြည့်ဝသွားပြည့်စုံသွားเนาะသောတော်တော်ကနာဝေဇန်ဒီကမ္မဏီမင်္ဂလာပေါ့ဟုတ်လားသောတာပန်ဖြစ်သွားပြီဆိုတော့ဒီမင်္ဂလာသုတ်ဒေသနာနဲ့ဝေပါမဆိုရင်သူ့ကိုဘယ်လိုဝေပါမလို့ဟင်တဘောစာမြမသတိယံစာရိယသစ္ဆာနာဒသနံလာမှာเนาะအဲ့ဒါတွေကတဖြည်းဖြည်းနဲ့မင်္ဂလာအဆင့်တွေကမြင့်မြန်သွားမှာဟုတ်လားတဘောစာချုပ်ချံချွေတာတဲ့အကျင့်မြမသတိယသတိပဋ္ဌာန်ဝိပဿနာမဂ်အကျင့်ဒါတွေကိုကျင့်ရတာမင်္ဂလာလာလိမ့်မယ်ဟုတ်လားအရိယာသစ္စာနာတတနံအရိယာတွေတိတဲ့မြင်တဲ့သစ္စာလေးပါအမှန်တရားကိုတိရမြင်ရတာဟာအထုအထိတ်မင်္ဂလာဟုတ်လားနိဗ္ဗာန်တစ္ဆိကရိယာသစ္စာလေးပါတိပြီဆိုရင်နိဗ္ဗာန်မျက်မှောက်ပြုပြီဟာအထုအထိတ်မင်္ဂလာတွေရဟုတ်လားအဲ့ဒီကြတော့မှကောင်းတာတွေပဲလာလာဆိုးတာတွေပဲလာလာဘဝမှာဘလို့အတွေ့အကြုံတွေရောက်မလို့မှသူတို့ရဲ့စိတ်ဟာတုန်လှုပ်မှုဖောက်ပြန်မှုပြောင်းလဲမှုမရှိတော့ဘူးဟောရွှေဟာငရဲမီးနဲ့တို့ကြည့်ဟုတ်လားဘာမှဖောက်ပြန်ပြောင်းလဲတာမရှိရွှေအစ်စ်ဖြစ်သွားပြီဟိုဟုတ်လားတစ္ဆာလေးပါတိလို့ကိလေသာကုန်သွားပြီနိဗ္ဗာန်မြင်သွားပြီဆိုတော့လောကဏာနေရသူ့ကိုဘလို့လာတို့တို့သူတို့ဖောက်ပြန်နေပြောင်းလဲနေဆိုတာမရှိတော့ဘူးအဲ့ဒါတော့အထွတ်ထိပ်မင်္ဂလာဖြစ်သွားတာပေါ့နော်မင်္ဂလာအဲ့ဒီထိသွားမှာအခုဒီမင်းဒီပုံနာအဲ့ဒီထိမင်္ဂလာကနော်သောတပတိမေညာဆိုတော့တသိတ္တေတာအဲ့ဒီမင်္ဂလာတွေနော်ပြည့်ပြည့်ဝဝကြီးရသွားပြီလို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒါပေမဲ့နေသူစသွားတာတော့အနာဝိဇ္ဇာနိကမ္မာနိနော်အပြစ်ကင်းတဲ့အလုပ်နော်လှုပ်ချင်စိတ်ကလေးရှိတာပေါ့နော်သူများကိုစင်ပြေစေချင်တာနော်သူများကိုကောင်းစေချင်တာနော်မေတ္တာစေတနာတွေအရင်ခံထားတဲ့အခါကျတော့နော်လှုပ်เสียရတွေမြင့်မြတ်တဲ့အလုပ်တွေကအများကြီးအပြည့်ပါပဲဒါကြောင့်မလို့ဘုန်းဘုန်းတို့
တော့ဒီမျက်စိလဲတယ်ဆိုရင်ဒါဒီမင်္ဂလာထဲမှာအကျုံးဝင်နေတာဟုတ်လားဟိုတပည့်ရင်းစတော်ဘုရားကြီးရေးတဲ့ပရမတ္ထစက္ခုဒီပဏီထဲမှာ ਨੇ တူတယ်နော်ကိုယူတတ်မယ်ဆိုလို့ရှိရင်နော်ခွချီးပုံထဲမှာတောင်မှနိဗ္ဗာန်ကိုရနိုင်တယ်လို့စတော်ကြီးကအဲ့တိုင်းရေးတယ်ကိုယ့်ရဲ့တရားတရားကိုယ့်ရဲ့ယုံကြည်မှုရှိလို့ရှိရင်ဒါကိုမြင့်မြတ်တဲ့စိတ်နဲ့ဖယ်ရှားလိုက်မယ်ဆိုရင်အမြင်ကတော့တန်ရှင်းရေးလုံနေတာပေါ့နော်ဒါမှမလို့တကယ်တကယ်ဘာဖြစ်နေတာသူ့စိတ်ထဲမှာအလွန်မြင့်မြတ်တဲ့သဘောဖြစ်နေတာဟုတ်လားအဲ့ဒီအညစ်အကြေးကိုရှင်းရင်နဲ့ကိုယ်စိတ်ထဲကအညစ်အကြေးကိုပါငါရှင်းမယ်ဆိုတဲ့စိတ်မြန်ဆက်နွယ်ပြီးတော့သဘောပေါက်သွားမယ်ဆိုရင်မှန်းလို့မရနိုင်တဲ့ကောင်းမှုတွေဖြစ်သွားနိုင်တယ်ဟုတ်လားဒါကြောင့်မလို့အလုပ်တစ်ခုလုပ်တဲ့နေရာမှာနော်စိတ်စေတနာလေးတွေကိုတဲ့အောင်မှတ်အောင်ဖုံးဖုံးတို့ကောင်းအောင်မွန်အောင်ထားနိုင်လို့ရှိရင်အဲ့ဒီအလုပ်ရဲ့တန်ဖိုးကဘေရွေဘေမြလို့ခံမှန်းဖို့တောင်းမလွယ်တော့အောင်မြင့်မြတ်သွားနိုင်တယ်ဟုတ်လားဒါကြောင့်အနာဝိဇ္ဇာနေကမဏိမင်္ဂလာအလွန်တရာမှကျေပြန့်တဲ့သဘောရှိတယ်နော်အဓိကပါတော့အပြစ်ကင်းတဲ့အလုပ်တွေနော်လူသားကောင်းချိုးဆောင်ရွက်တဲ့အလုပ်တွေကိုကိုကိုကောင်းအောင်ဆောင်ရွက်တဲ့အလုပ်တွေဥပုပ်ဆိုရင်ဒါကိုကိုကိုကောင်းအောင်ဆောင်ရွက်တယ်ပေါ့နော်နောက်ဆုံးဘုံဘုံတို့ကိုယ့်ရဲ့အညစ်အကြေးတွေကိုတန့်ရှင်းအောင်ဖြူရှင်းအောင်လုပ်မယ်ဆိုရင်ဒါအထွတ်အထိပ်နော်ကိုကိုကိုကောင်းအောင်လုပ်ရရောက်မသွားဘူးလားရောက်သွားတယ်အဲ့တော့ဘုံတို့ဒီနေ့မင်္ဂလာတရားလည်းပဲတဏှာကြီးပြည့်တော့မယ်နော်အဲ့တော့ပြောခဲ့တာတွေအကုန်လုံးပြန်ပြီးတော့အနှစ်ချုပ်ကြည့်မယ်ဟုတ်လားအင်းဥမာကကြီးအကြောင်းလည်းနည်းနည်းပြောခဲ့တယ်နော်နောက်ဘကပြမကြီးရဲ့အရှိအတိတ်ကာလကပြုလုပ်ခဲ့တဲ့မင်္ဂလာတွေဟုတ်လားအင်းပြီးတော့ဘာလို့ယတတထေသာနော်ပါယတိမင်းဥတ္တရလူလင်ဟုတ်လားဝိသခာကိုဟောခဲ့တဲ့ဥပုပ်ရဲ့အကျိုးနောက်ခင်ကမာလာဇတ်အညတရဗြမဏဒါတွေပြီးအောင်မပြောနိုင်မှမလားလို့ဘုံဘုံကအောင့်မေ့နေတယ်။ကင်ပြီးသွားပြီနော်။အဲ့တော့တနာကြီးလဲထိုးတော့မယ်ဆိုတော့ဟိုအန်ကြပါပဲနော်။အချိန်နဲ့ပြောရင်သာလေးနဲ့ဟုတ်လား။ဒါကြောင့်အနာဝိဇ္ဇာနိကမ္မာနိနော်အပြစ်ကင်းတဲ့အမှုကိစ္စတွေကိုနော်မြင့်မြတ်တဲ့စိတ်စေရနာနဲ့နော်ကောင်းမွန်စွာပြုလုပ်နိုင်ကြတယ်။မင်္ဂလာတရားနဲ့ပြည့်စုံကြတယ်။နော်သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလုပ်အထောက်အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဲ့ညာပုညံမျက်နှိဗံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်းတည်တိုင်းအလုံးအလူရှင်တွေရောတရားနာပေသက်တို့ရောကုပြုတာတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပြီးတော့ဤကုသိုလ်တို့ကြောင့်ပညာပုညံမျက်နှိဗံကိုမျက်မှောက်ပြုပရစေလို့ဆုတောင်းကြမည်အလုံးသောတတ္တဝါနာနာကုသိုလ်ကောင်းမှုရဲ့အဖို့ပါကအညီအမျှရပြီးတော့ချမ်းသာကြပါစေလို့စေနာမြတ်တရှိထားပြီးတော့အမြတ်အမြတ်ပေးဝေကြမယ်အလုံးကြီးညာညာလိုက်ပြီးတော့ဆိုကြမယ်အရှင်ဖေယားရာတိတော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့သည်မဲ့ညံဖို့ညံညံနေပါကိုညံနေပါကိုမျက်မှောက်ပြုရန်မျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘောဘွားမိဘဘောဘွားမိဘဆွေမျိုးသားချင်းတို့အားဆွေမျိုးသားချင်းတို့အားအစာထား၍အစာထား၍31ဘုံ31ဘုံရှင်လီကုံသောသတ္တဝါအနန္တတို့အားသတ္တဝါအနန္တတို့အားအညီအမြတ်အညီအမြတ်ပေးဝေငှားပါ၏ပေးဝေငှားပါ၏အမြတ်ရကြ၍အမြတ်ရကြ၍ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာဂျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြတ်
အမြတ်အမြတ်ယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကိုစိတ်နှဖျားချမ်းသာကြပါစေ။